along the something. In an Nikima, they are a bunch of them, they are saying, what are the own things of the people whom you mentioned, Roger. Namo Tadda Bhagavato Arahato Sammasambuddhassa. Namo Tadda Bhagavato Arahato Sammasambuddhassa. Namo Tadda Bhagavato Arahato Sammasambuddhassa. Nandu Vinamya Alo, Lava, the top, the Sadakunin, Lava and the Sunday, who yet the name the name. Dudime, Dudia and South Samina, near the set shop. Dudia Bank, no? Oda K. Probably sleep on it, but they don't. You know, so I needed near Okana, Lokan, or so then they are, no? You know, Eri Semeyama, Nitinaga, Tata, Loka, probably body. Hey, the one you machine, think around Loka, to be, yeah, for we tell the book, no? Karajitoki, Lokama, Yere Yasura, the Puma, Shibu, a chain, a time that food, you don't feel it. Tabime, can be a chain, TV, no? Who are Kaba people, you know, need time needed, Kawaji, people. Karajitoki, any 20 man needed for good, 3 Mabe. Legend Hajaba. Don't buy. Just see that at the ball, maybe she on the to that day. Tabime Yobi Comatendara is show me Kana in Shiba today. Tuzaba, Lotaba. Your pine saya never the bee, Southern came out to Daba. The pine saya Guru, Southern came out to Daba. So, great name the local and Shima, South to Niba, no? Hobby, Boda K. Boda K Sura, Study K, Anna K, with their K, so you don't go about it. Yeah. I think you don't go to what it's a dance. Yeah. At the speaker. Only, I have blue to it. Oh, you do loaded. Sajara. Jamilamdi. Oh, yeah. So you don't want me open the deal, lady. Shelling a bion and the music. No, Piazza. Okay, Piazza, no? Piazza Leon. Namo Tadda Bhagavato Arahato Sammasambuddhassa. Namo Tadda
Bhagavato Arahato Dhamma Dhammo Gata Namo Dada Bhagavato Arahato Dhamma Dhammo Gata Tinendu Tinenami Alo, Nenglava, Tine Natao, Nesata Kunin, Shilava, Nesana, Oye, Tenengan Wini, Udurime, Sao, Tudias and Sao Samina, near the set chop. Uda can ever be Biom, no? Mamia the body of Bioma. Dogama, Mieda Mieda Suram, Shibu. Eating out DB, Jessie Mepo, no? A Kubiomaga, Rawani need time that Kavaji John. Ogada Loka, no? Any Ogada Loka Manidaga, that Loka. Loka and Devaga, Pieta Loka. As an Ogada Loka, Ogadaga, Tia, Lokaga, Shime, Jimmy. Tadaga, Sashidro, Lokaga, Shibi, Jimmy. Peter think Hara Loka, Eddie Drawanima, she needed. The Bawaya Goga, Shibi, Pinided, Bodia, Najaro, think Hara Loka. Ayaha, Namiebu, Sura Lego, Setema, Lekantabiba, who needed Gabaji down, Mamiebu Soye, who let me a mamma, Hobu, Raja. Who you made a pogo in a better be, one be Machanya. Peter, who I miss if Nimes will never, one day so on it, Buya on, student in Java. Yejibare, Kanata, do you have a pogo de bomba, town of Chigeva? Swalamuri, one Muri of Mape Cabane, Jule, Jumawan. Kanata, do you have a pogo bomba, Swalamiri, what beyond a comma, one Macamus in the music that you come up. One Mali, D. Miwe, Tabimamo, D. Miwe Tabimamo, D. Miwe Tabimamo. Kanata, do you have a pogo bomba, comma. Have we met Tatalono, Swamatawan? The change in Hakayama, no? Akubiomaga, Buddha Kega, Sandi Keye, Anna Keye, with their case of Ketomke. I want to cozy a time of Mana Yale, Sejawala the Bambo, Sadi Kilo, Panchat Habane, Sejawala the Bauno. Buddha ye. Ponchana de Yan, Luria Usa de Usaga, to Luria Usa Masin, the work Dona Kapaji Bono, Lurin need time near the Kuku, Jinjim Yong Yong to a Kapalu Tanata. Peter, Lurin Nida Mohobu, Jason Zurigo to a universe, such a lot. Uramara Jarobia. Legion Tamimuha, Sejawala, the Kure. Legion Tamimuzuraga, Elema Mimudan Shime, she now down, no, Johnny Legion Shime. Mimudan down, Johnny Joa, Stara. Hilo Sejawala, Baumya, Soa, she needed Yago, Kaba, Kamalo. As well, Bodaya Usaka, Chemovido, Luya Usaka, the Gavama Nang about the Ajolishi. Bodaya Usane, Sejawla, the Luria Usaya, Sejawla, Chida Bono. The whole Sejawla, the down, Sejawala, the down, Gavama, Lua, who was she the Lumatine. She did it, she did it. That's what she made. Mimudan, Yashim, Chidabo, Mimudan, Yaji, and Yaji Mamiaji. Umashida Mo, Dumale, as she may not be able to do it. I mean, Name to do it. Mimudan chicken below, Shimashida, she don't know, no machine, not don't know. Eh, Mame, she not a man to do belly. As a deal, you do it, Tom Shida do it, my darling, Hoba, with Nella Maidama.
ဒါပေမဲ့ထူးဆန်းတာကဘုရားပွင့်တဲ့ကာလဘုရားပွင့်တဲ့နေရာလေအခုဗုဒ္ဓဂယာခေါ်မှာပေါ့နော်တခြားစစ်ကြောက်လာမှမပွင့်ဘူးတဲ့ဒီစစ်ကြောက်လာမှပဲပွင့်တယ်ဘုရားမျက်နှာလိုက်တာလားဆိုမျက်နှာလိုက်တာမဟုတ်ဘူးလေကဘာကြီးစားတည်တဲ့အခါမှာပထမဆုံးပေါ်တဲ့မြေကဘာပြည့်နောက်ဆုံးပြတ်မဲ့နေရာအဲ့ဒါဗုဒ္ဓပွင့်မဲ့နေရာမို့လို့တဲ့ဒါသူရဲ့သတ်မှတ်ချက်ပဲလေဒါကိုလည်းမဆိုင်ဘူးပေါ့နော်အခုကစစ်ကြောက်လာ1000ရေတွက်ပေါင်း1000ကိုစာတိခေလို့ခေါ်ပါတယ်။ဘာဖြစ်လို့ဇာတိခေခေါ်တယ်ဆိုကြည့်အောင်။တရားလောင်းတော်များပြိဿတ်တွေယူစဉ်အခါမှာဒီဇာတိခေတစ်ခုလုံးတုံ့လုပ်တယ်။ဇာတိဆိုတာမူပွားတာ။ပြိဿတ်တွေနေတဲ့အချိန်မှာစစ်ကြောလာ1000သိနိုင်တာမဟုတ်လို့အဲ့ဒီ1000ကိုဇာတိခေလို့တောင်းတယ်။ကိုကြတော့လေပြည့်နေနေတာမပြောနဲ့မွေးတော့မသိဘူးသိအောင်လည်းလောက်ရတာသိအောင်လည်းလောက်ရတာအခုတော့မှဘယ်သူမှမသိသေးဘူးဒါလို့ကိုပြည့်တဲ့ကိုကတော့ညာလာပြီတင်တာပေါ့နော်တင်တဲ့အခါမှာဆိုရင်ဆိုတော့ဦးစင်းတင်တဲ့ထက်မှဆိုရင်တင်တဲ့2300အများဆုံးပဲဒုတိယတော့တင်တဲ့1500ပေါ့နော်ဟာအများကြီးပဲဆိုတော့အဲ့ကြားထဲမှာတော့ကိုကတင်တဲ့သူဆိုတော့ဟုတ်လာပြီပေါ့လေမရောရင်သူများနိုင်ငံသွားကြည့်လူတွေအများကြီးရှိတဲ့ဟိုသွားကြည့်ကိုဘယ်သူမှမသိဘယ်သူမှမသိဘူးဒီငွေများသွားကြည့်အဲ့ဒီတလုံးဆွဲတော့မျက်နှာကလေးနဲ့ကိုထင်ကြီးပါတယ်ဆိုတဲ့လူတွေကိုမသိတဲ့လူအများကြီးဒါပေမဲ့တရားလောင်းပြိဿနေနေတယ်သူကပြိဿနေမနေခင်မှာကိုကချင်းရှားကြကြပြီးတာသူကတုတ်တိတာနဲ့ပြင်မှာနေတာဟုတ်နဲ့တွေဒီမှာတွေကလာတောင်းမှန်တယ်စစ်ကြောလာတက်တောင်းမှလာတောင်းမှန်တာလူပြေကိုဆင်းပြီးတော့တရားဖြစ်အောင်ပါကြိုးစားပါတော့ဒါဆိုဖျားလောင်းကသူ့ကိုယ်သူမသိဘူးလားသိတာပေါ့တောင်းပန်လို့လောက်တာနဲ့ကိုယ်ကိုလောက်တာမတူဘူးလေကိုယ်ကိုလို့မင်းမလောက်ချင်လောက်တာလေမင်းမဖြစ်တာဘာစနာမှန်လို့သူကပြောမှာဟုတ်အခုကြတော့ဗျာအားလုံးတောင်းပန်လို့သူကလောက်တယ်ဆိုတော့အပြည့်ပြည့်တော့လေမျက်နှာသာရတာပေါ့အဲ့ဒါနဲ့ကြည့်လိုက်တယ်ကာလဒေသကာလဆိုတာကဘုရားပွင့်မဲ့ချိန်မှဟောရလားဘုရားပွင့်မဲ့ချိန်မှဟောရလားဆိုတာကဘယ်လိုဘုရားတွေဟာတတန်းတရားအောက်မှာလည်းမပွင့်ဘူးတတန်းတသိန်းအထက်မှာလည်းမပွင့်ဘူးတတန်းတသိန်းထက်မှာပွင့်ရင်ကိုရာနာရာသေတာပြောရင်နှစ်တသိန်းကျော်ကြာမှမြင်မှာမို့လို့မဖြုံဘူးဒီတိုင်းပဲတတန်းတရားအောက်မှာတရားပွင့်ရင်တရားပြောတဲ့တရားနာတဲ့မဝင်ဘူးလဲမခံဘူးပြောပါလိမ့်မယ်စားရတော့ရေးကြည့်ရလေမကြခင်သိမဲ့ကိစ္စမစားရမလဲသိတာဘယ်လိုလုပ်မလဲတရားတော့မကျင့်နိုင်ဘူးစားတယ်တော့ရှာမယ်အဲ့ဒါမျိုးကိရိတာထူပြောတဲ့ကာလတရားမပွင့်ဘူးတဲ့ဒါကတော့ကာလပေါ့နော်ပြီးတော့ဒေသမေဇိမဒေသဖြစ်ရဟောမှာကမေဇိမပြိပလာအဲ့ဆိုတော့ကဘာကြီးစဖြစ်တဲ့ချိန်မှာပထမဆုံးပေါ်ပြီးတော့ကဘာရဲ့အလဲတက်ဖြစ်နေရမယ်ဘုရောတော်တိုင်းနဲ့ပေါ့နော်သူပြောထားတဲ့အတိုင်းပေါ့နော်အဲကြောင့်မေဇိမဒေသဖြစ်ရမယ်ပြီးတော့ဒီပါကျွန်းက၄ကျွန်းရှိတယ်အရှိနောက်တောင်မြောက်ဆိုပြီးတော့ကျွန်း၄ကျွန်းရှိတယ်မြင်းမိုးတောင်ရှိပြီးတော့ကျွန်း၄ကျွန်းရှိတဲ့စစ်ကြောလာအများကြီးမှာအများကြီးအဲ့ဒီအများကြီးထဲမှာအခုဦးဇင်းတို့ကံကောင်းတယ်ပြောရမှာပေါ့နော်ဒီစစ်ကြောလာမှာရှိတဲ့တောင်ကျွန်းဖြစ်ရမယ်ဒါကတော့ဒီပါပေါ့ပြီးတော့ဘယ်သူကိုကိုယ်ွက်နေလဲကုလသူကခေတ်ကမတူဘူးတဲ့တတန်းရှည်တဲ့ကာလမှာဆိုပညာရှင်တွေကိုတန်ဖိုးထားတယ်တတန်းတူတဲ့ကာလမှာကျတော့အာနာရှိတဲ့ပုဂ္ဂိုလ်တွေကိုကိုတန်ဖိုးထားတယ်အဲကြောင့်ကာကုတန်ကောနာကုံကတ္တပသုံးပါးလေတတန်းရှည်တဲ့ကာလမှာဖွင့်လို့ပုံနာမျိုးလို့သူကသုံးတာကပညာကိုအကြီးကသင်ပြီးတော့သူများကိုဆရာလုပ်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးပုံနာမျိုးသူကသုံးတယ်ပညာသင်ယူပြီးတော့သူများကိုအုပ်ချုပ်မဲ့ပုဂ္ဂိုလ်ကြတော့သူကခတ္တိယနည်းမျိုးလို့ဆိုတာသုံးတယ်ပညာရေးကိုသင်တာမှန်တယ်ဒါပေမဲ့အဲ့ပညာနဲ့
သူများကိုသင်ပြီးတော့စီးပွားလုပ်မှာမဟုတ်ဘူးအာနာကိုအပြည့်အဝမလို့ခြင်းဘူးနည်းနည်းရရင်တော်ပြီဒါပေမဲ့ကိုယ်စီးပွားကိုလုပ်ပြီးတော့နေမယ်ဆိုတော့ပုံကိုရှိတယ်အဲ့ဒါကြတော့ဝိသလို့တောင်းတယ်တချို့ပုဂ္ဂိုလ်ကပညာလည်းစိတ်ဝင်စားဘူးအာနာလည်းစိတ်ဝင်စားဘူးငွေလည်းပဲတာကြီးစိတ်ဝင်စားတာမဟုတ်ဘူးအမေစားရေတော့ရရင်တော်ပြီဆိုတဲ့ပုဂ္ဂိုလ်ဒါကြတော့တုတ်တာကျွန်းလုံးသမားတွေပေါ့လေအဲ့ဒါ၄မျိုးရှိတယ်အဲ့ဒီ၄မျိုးထဲမှာသူကကြည့်လိုက်တော့2မျိုးပဲကြည့်ရတယ်နေတဲ့မျိုးမကြည့်ရဘူးဘယ်တရောင်းစားတဲ့ကတရားပြကြည့်ပါလားမင်းတို့ဖေးကတရောင်းစားလေးသိပြီလူဗျလူမှာမာနရှိတာဟုတ်အဲ့ဒါနဲ့ကြည့်လိုက်တဲ့အခါမှာတက်တန်တူဘယင်းတွေကိုတရားတက်စုလို့ကိုယ်ဝယ်တဲ့ခစ်ကိုအဲကြောင့်အခုအာနာသိလို့ရှိနေတာအာနာရှင်ဘာမှမဆိုလုပ်လို့ရတယ်ထင်တာမရဘူးခင်ဗျမေတ္တာတရားအာနာနဲ့ဝယ်လို့မရဘူးကျင်နာတဲ့တရားကိုအာနာနဲ့ဝယ်လို့မရဘူးစာနာမှုနားလည်မှုအာနာနဲ့ဝယ်လို့မရဘူးအဲ့ဒါကိုလူတွေကမသိဘူးလေတက်တန်တူတယ်ဆိုတော့ဗျာလုပ်ပိုင်ခွင့်ကိုရချင်တာဟုတ်အခုတက်တန်တရားနဲ့ရောက်တဲ့အခါမှာအာနာရှိတဲ့ပုဂ္ဂိုလ်တွေကိုထိတ်တင်တာတော့ဒါဆိုရင်ခတ္တရမျိုးကိုယူရမယ်ပြီးတော့မာတုအာယုပိစေကြသူရဲ့အမေအသက်ကိုပြန်ကြည့်တယ်သူပြိတ္တနဲ့နေတဲ့အချိန်ကနေပြီးတော့မွေးတဲ့အချိန်ကြီးဆလာကြပြီးတော့နောက်ထပ်9ရက်ပဲသူကအတန်းရှိရမယ်ဒါဆိုရင်ဆလာနဲ့9ရက်အတန်းရှိတဲ့အချိန်မှာသူကမွေးတာဆင်းမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့အမေဆိုတဲ့ပုဂ္ဂိုလ်သို့မဟုတ်အဖေဆိုတဲ့ပုဂ္ဂိုလ်ကိလေသာနဲ့ဖန်ဆင်းတာမို့သူ့နုသားလို့ကာလမှာဘာမှမလုပ်ကြပြီမယ်ဘာမှမဖြစ်ကြပြီမယ်သွေးရင်သားရင်ပြီဆိုရင်ကိုကရှောင်ပြီမယ်သူကရှောင်နေမှရှောင်တယ်အဲ့ဆိုဘာလို့လဲဆိုတော့ဒီဇီဒီထိုက်တဲ့ဘိုက်ထဲကိုနောက်ထပ်တတိယဆိုတော့မရှိရဘူးအဲ့ဒါကြောင့်သူက9ရက်ပြည်တာနဲ့သိမယ်အဲ့ဒါမာတုအာယုပရိစေတာအမေရဲ့အသက်ပိုင်းကြောင့်ကိုကြည့်ရတယ်ဒီနေ့ပြည်တဲ့နေလိုက်တဲ့အချိန်ကစပြီးတော့ဆလနဲ့9ရက်ပဲအသက်ရှိရမယ်အဲ့ဒါနဲ့တောင်းပန်ကြတာကိုငါတောင်းပန်တာဟုတ်ပြီမင်းတို့တောင်းပန်တဲ့အတိုင်းငါလူပြေဆင်းပြီးတော့ကြားပြကျင့်မယ်အဲ့မှာလက်သက်ကိုစွတ်တည်တယ်ပြောမှာပေါ့ကျွေးတယ်နတ်တွေရဲ့ထုံးစံကစူဆန်လှုပ်ဆက်မလို့သိခြင်းနဲ့ဆန္ဒရှိရင်သိသွားတယ်လူကသာသိခြင်းနဲ့ဆန္ဒရှိတယ်မသိဘူးအခုတော့ထူထဲတာဟုတ်ဗျအဲ့မှာစွတ်တည်ကြတယ်ပေါ့နော်အဲ့မှာစွတ်တည်ကြမယ်ဆိုတဲ့အချိန်မှာဟိုမှာပြိဿတွေကတမ်းပြီးသွားမှာစွတ်တည်နဲ့ပြိဿတွေကကတ်နေတာအဲ့ဒါနဲ့သူပြိဿတွေတဲတာကိုအိမ်မက်ပေးတဲ့ပုံစံမျိုးပေါ့လေစင်ပြူတော်ကြီးကနေတော့ဂျာမဲလေးကန်ပြီးတော့လာတယ်ပေါ့ဒါကတော့သူမက်တာလေပြတာမှမဟုတ်တာအဲ့လိုပြိဿတွေယူတာနေနတ်သက်ကြွေပြီးတော့လူပြေဆင်းပြီးတရားပြေကျူစားတော့မယ်လူတွေကဒီနတ်တွေကသိတယ်အဲ့ဒါစစ်ကြဝဠာ1000နော်ဒါကနံပါတ်1ပေါ့နော်နံပါတ်2စစ်ကြဝဠာခရစ်သိန်းကိုအာနာခေလို့ခေါ်တယ်အာနာဆိုတာကဘုရားရှင်ရဲ့ဓမ္မစက်ပြန့်နှံ့ရအောင်ပြောတာဒနာတော့ပြီးတော့ခန္ဓာတော့မောရတော့ဒီစကားတော့အာဒနာတိယတော့ပရိจิสရတော့မှာငါတော့စစ်ကြဝဠာခရစ်သိန်းတိပြန့်နေတယ်အဲ့ဒါဆိုတော့ဗျာကိုကရုပ်ပွားတဲ့အခါမှာအာနိဆိုင်ပြီးတော့ရုပ်စစ်ကြဝဠာခရစ်သိန်းတော့ပြန့်သေးတာပဲကိုယ်နိုင်ငံတော့ပြန့်တာပေါ့ဒါပေမဲ့လူတွေကလေလူတွေချင်းမှာထားရွတ်တာကိုပဲဖြစ်ပြီဆိုမှမလေးယတနာတော့ထားရွတ်တာယတနာတော့ဘလို့သွားဆွမ်းမှာလေအဲ့ဒါကိုတချို့ပြောမယ်ရှင်ဘုရားရေဝိသလီမှာလည်းပဲယောဂဖြစ်မှာထားရွတ်တာလေအဲ့ဒါဘုရားရှင်ကနေတော့အာနန္ဒာကိုရုပ်ခတ်လို့ဟိုဘုရားမရှိဘူးပြီးတော့အာနန္ဒာလို့မေတ္တာလည်းထားနိုင်မှာမဟုတ်ဘူးကရုဏာလည်းထားနိုင်မှာမဟုတ်ဘူးတနာတယ်ဆိုတဲ့အရာကွက်ပြီးတနာတာလေဟိုမှာပြောထားတာရှိတယ်အာယတမအာနန္တထေရောဝိယကာရုဏာစိတ်တံပတ္တပိတောရှင်အာနန္ဒလို့ကရုဏာစိတ်ကိုတည်စေပြီးတော့ဒီလိုအရိယာမဟုတ်ဘူးကိုကနေတော့ကောင်းစေချင်တာဆိုဗမာနိုင်ငံတော့ပဲကောင်းစေချင်ပါပြီးတော့ကိုမေလောက်ကိုဖေလောက်ကိုသားလောက်ကိုသမီးလောက်ပဲကောင်းစေချင်ပါပေါ့အခုကယတနာတော့ရဲ့စွမ်းအင်ကစစ်ကြဝဠာဂတိသိန်းကြီးပြန်တယ်အဲ့ဆိုကိုကလည်းအဲ့လောက်ကြီးဖြတ်ထားမှာ
ဒါပေမဲ့ဗမာတွေတော်တော်များမသိကြဘူးစေတနာတော့ဘယ်လောက်ထိစွမ်းတယ်လဲဝေဒာလေးကိုကြည့်တော့ဩဒါတော့တဲ့သိထားတာပေါ့သူရဲ့အာနာပြန့်နှံ့ရာခစ်ဂတိတသိန်းတဲ့ကိုကဒီကပြောလိုက်တယ်အဲ့ဒီအရှိန်ဝါလေဒီမှန်းရတယ်လို့ပဲတခြားကြီးရောက်သွားနိုင်တယ်နော်ဒါကြောင့်မို့ဒီဥဆိုင်ပြီးရုပ်ပါပြီးတော့ခန္ဓာတော့ပြီးရင်မောရတော့ပြီးရင်ဒဇကတော့တောက်တတ်တဲ့အကျင့်ရှိရင်ဒဇကတော့ရုပ်ပါယောဂဖြစ်မှကြောင်းရင်ဒဇကတော့ရုပ်ပါတော့တောင်းတမှနေတဲ့အခါအကောင်ပလောင်ကြောက်ရင်ခန္ဓာတော့ရုပ်ခံစီကံမှာကြောင်းရင်မောရတော့ရုပ်ကျန်တဲ့ဘလူတွေရခိုင်တွေပြဒနာရှာမဆိုရင်အာတာနာတရားတော့ကိုရုပ်အဲ့ဒါတွေကတဲ့စစ်ကြောလာပေါင်းသိမ့်တိအာနာပြန့်နှံ့တယ်ဒါကြောင့်မို့မြတ်စွာဘုရားရဲ့အာနုဘော်တွေပြန့်နှံ့ရာခေတ်ကာလကိုကြတော့အာနာခေတ်လို့ခေါ်တယ်ဒါမြတ်စွာဘုရားဟောတာတရားလေပြီးတော့ဝိတ္တယခေတ်အပိုင်းခြားပမာဏမရှိဘူးတဲ့ဝိတ္တယဆိုအာယုံပြုရဇာတိကမွေးတာအာနာကတရားဒေသနာပြန့်ရဝိတ္တယဆိုအာယုံပြုရဝိတ္တယခေတ်ဆိုတာကအပိုင်းခြားမရှိဘူးတဲ့ဟုတ်တယ်လေတရားရှင်အာယုံပြုရင်ပြုတော့ရတာလေဝိတ္တယခေတ်ဆိုတာဘုရားရှင်ရဲ့အလိုရှိရာကိုသိနိုင်တယ်ဘယ်လောက်သိကျင်လဲသိကျင်တယ်လို့သိစစ်ကြောဝါလာကအနန္တရှိတာဟုတ်ခေတ်သုံးခေတ်ကိုမေးဘူးတယ်1985 1989 1991 1993 1999 2000အားလုံး6နှစ်6ခါတည်တည်မေးဘူးပါတယ်ဒီဗုဒ္ဓခေတ်3ခုထဲမှာအာနာခေတ်ပြည့်စည်ပြီဆိုတာနဲ့ဇာတိခေတ်လည်းပြည့်တယ်ဟုတ်တာပေါ့အာနာခေတ်ထဲမှာကသသိန်းပါတာလေဇာတိခေတ်က1000တဲ့ဒါဆိုသသိန်းပြည့်ရင်1000လည်းပါတာပဲဘာဖြစ်လို့ဆိုတော့ဇာတိခေတ်ပိုင်းခြားအာနာခေတ်ပိုင်းခြားမှာအကျုံးဝင်နေလို့ပါပြီးတော့အာနာခေတ်နဲ့ဇာတိခေတ်တွေဟာပြည့်စည်ရင်လည်းပဲတပြိုင်တည်းပြည့်စည်တယ်တည်လည်းပဲတပြိုင်တည်းတည်တယ်ဒီသဘောကိုကဘာပြက်ပုံကဘာတီးပုံလေ့လာမယ်ဆိုတော့ပုံမနားလည်နိုင်ပါတယ်အဲ့မဲ့သူပြောပြီးပြက်ပုံတီးပုံပြောမယ်ဒါတော့ဘုဒ္ဓတာပေါ့နော်လိုအပ်ပါတယ်ကိုနေတဲ့နေရာကြီးဘလို့ပြည့်စည်သွားတယ်လဲပြီးတော့ဘလို့တည်လာတယ်လဲဆိုသိတင်တာပေါ့နော်အဆင်းရှင်ကြောက်လားဆိုတာလဲသိသွားမှာမိကြောင့်ကဘာပြက်ခဏီအချိန်မှာစစ်ကြောဝလာကတိတသိတိုင်အောင်တစ်ဆက်တဲ့ကဘာပြက်မိုးကြီးဟာသက်ထန်စွာရွာသွန်းတယ်လူတွေဟာမိုးရွာသွန်းတဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မျိုးစဘာကိုထုတ်ပြီးတော့စိုက်ပျိုးကြတယ်ဒါပေမဲ့ကောက်ပင်တွေဟာနွားစားလောက်ယုံမြရှင်တဲ့အချိန်မှာကြတော့ကောင်းကင်မှာတစ်ချုံမြည်ပြီးတော့မိုးပေါင်တပေါင်းမှမကြတော့ဘူးမိုးခေါင်မှုဟာနှစ်ပေါင်းများစွာကြာရှည်ပါလေရောမိုးကိုမှီပြုပြီးတော့နေထိုင်တဲ့သတ္တဝါတွေဟာအများပြားသိကျပျက်စီးပြီးတော့ဒီမပြေရောက်တယ်ဒီမပြေဘာကြောက်ကြဆိုပါတယ်နော်အောက်မှာပြောပြမယ်ဒီနေရာမှာချို့သတ္တဝါတွေဟာဒုပိခန္ဓာကစတဲ့အရာတွေကြောင့်သိကျပျက်စီးတာဖြစ်တဲ့အတွက်ဇံများပဲနဲ့ဘယ်လိုလုပ်တော့ဒီမပြေရောက်တာလဲလို့မေးမှာပေါ့နော်မေးစရာလည်းရှိပါတယ်မှန်ပါတယ်ဇာနံဝိနာနန္တိဓမ္မလောကေနိဗ္ဗာန်ဇံများပဲနဲ့ဓမ္မပြေကိုရောက်တယ်ဆိုတာထုံးစံမရှိပါဘူးဒါပေမဲ့နတ်ပြေမှာဖြစ်တဲ့ဇံရဲ့ဆွမ်းကြောင့်ဓမ္မပြေရောက်တာပါနတ်မောခေါင်းပေါက်တော့သေးတယ်နတ်ဖြစ်တယ်နတ်ဖြစ်ပြီးမှတစ်ခါဇံအားထုတ်ပြီးဇံရတယ်ပြီးမှဓမ္မပြေရောက်တယ်ဘာဖြစ်လို့ဓမ္မပြေရောက်ဖို့လူတယ်လဲဆိုတာပါလာပါလိမ့်မယ်ဗျာနတ်ပြေလည်းသိကြဘူးပါမှာအဲ့ဒါနတ်ပြေမှာကြာကြာနေလို့မရဘူးနတ်ပြေမှာဇံရပြီးတော့ဓမ္မပြေရောက်ပုံပေါ့နော်ကဘာပြက်ခံတဲ့အချိန်မှာလောကဗျူဟာနတ်တွေဟာလောကဗျူဟာဆိုလောကကိုစောင့်ရှောက်တဲ့နတ်တွေအဲ့ဒီနတ်တွေကကဘာမပြက်ခင်အနှစ်3သိန်းခံကြတဲ့ကအနှစ်3သိန်းခံကြတဲ့ကအနှစ်3သိန်းအခုလူတွေပြောနေတာလေ AD က21ရာဆိုအခုမှ2000ကျော်ပဲရှိတယ်လေဘာမှမဘူးနဲ့ဘာမှမဘူးနဲ့မပြတ်သေးဘူးပြတ်မဲ့ဆိုရင်လာပြီးအတိပေးမှာနှစ်3သိန်းကြိုပြီးတော့ကဘာပြတ်မဲ့အကြောင်းကိုတဲ့ကြွကြော်ပြီးတော့ကုသိုလ်ကောင်းမှုလုပ်ဖို့တိုက်တွန်းနှိုးဆော်ကြတယ်ဒါကြောင့်မို့ဘလောက်ပဲနတ်ပြီးသေးကုသိုလ်နဲ့သေးတာဟိုကဒီကနေ့မှဖြစ်တာမဟုတ်ဘူးဒီပြဿနာမတက်ခင်ကလေးကနှစ်ပေါင်း3သိန်းလောက်ကလေးကနေတော့သူကသိနေရလေက
ဘာကြီးပြတ်တော့မယ်ကဘာကြီးပြတ်တော့မယ်သိတော့ဘာဖြစ်ပြောလဲအိမ်ပြတ်မယ်လို့အိမ်မီးတော့မယ်လို့သိရင်မလုပ်မှာပစ္စည်းရွှေ့မှာပေါ့ကောင်းတာရွှေ့မှာပုံစံပဲလေဒါဆိုကိုနေတဲ့ကဘာကြီးပြည့်စည်မယ်ဆိုကိုခန္ဓာနဲ့ပါမယ်ဆိုတော့ကောင်းတာလုပ်မှာပေါ့အဲ့မှာကုသိုလ်ကောင်းမှုလုပ်ကိုတိုက်တွန်းနှိုးဆော်ကြတယ်ညာတော်အဖြစ်လူဘုံမစိုးနဲ့စတဲ့ပုဂ္ဂိုလ်တွေဟာလောကပြောနတ်တို့ရဲ့ကြွကြော်တန်ကြောင့်တန်ဝေကစိတ်တွေဖြစ်ပြီးတော့လူညံသိမ်မွေးလာတယ်ပြီးတော့ပြမစိုးတရားတွေပွားများလာတယ်ပုံစံပဲသေမာကိုသိလူတွေကလူညံတဲ့လူတွေကဘာဖြစ်လို့မိုင်းနေရတယ်သူများသေမာကိုသိမယ်သူသေမာသူမသိဘူးဒါကြောင့်မိုင်းရိုင်းနေတာအခုကြည့်လူညံလာတယ်တဲ့ပြီးတော့ပြမစိုးတရားပွားများလာတယ်မေတ္တာထားလာတယ်ကရုဏာပွားလာတယ်မုဒိတာပွားလာတယ်ဥပ္ပက္ခထားလာတယ်ပြီးတော့မိဘတွေကိုပြုစုလုပ်ကြွေးလာတယ်အတ္တသိက္ခာဂုံးကကြီးမားတဲ့သူတွေကိုလည်းပဲယူသေးလေးစားလာတယ်အပ္ပစာနာမန္တကိုချလာစားတဲ့ကောင်းမှုတွေကိုပြုလို့အထောက်ပြီးတည်လွန်တဲ့အခါမှာနတ်ပြည်မှာဖြစ်ကြတယ်နတ်ပြည်မှာနတ်ဖြစ်တဲ့ဘောဇင်တွေနတ်မှာဖြစ်တဲ့ဘောဇင်ကိုစားတော့ပြီးတော့ဝါရောကတိုင်းကိုပြိကံပြုတော့ဆံရပြီးတဲ့နောက်ဒီမှာပြည်ရောက်ကြတာပေါ့တဲ့ဒါကြောင့်မပူပါနဲ့အခုကုသိုလ်မလုပ်တတ်ဘူးလားကဘာလာပြက်လာကဘာလာပြက်လိုက်သိကြတယ်အပယ်မကြောက်နော်ဒါမေးဖို့တယ်နော်နိုင်ပြေကိုဘယ်လိုရောက်တာလဲလို့မေးဖို့တယ်2010ကမေးဖို့တယ်နော်2018မှာလူဘုံမစိုးစတဲ့ပုံကိုယ်တို့မှာကျွင်းတဲ့အခြားသတ္တဝါတွေအားလည်းပဲသိကြပြည့်စည်ပြီးတဲ့နောက်မှာအပရာပရိယဝိရိယကံကြောင့်ခြားကံမဟုတ်နော်အပရာပရိယဝိရိယကံဆိုဘဝပေါင်းများစွာကလောက်ခဲ့တယ်အကျိုးမပေးသေးတယ်အဲ့ဒီမပေးသေးတဲ့အကျိုးကအခုပေးတော့မှာအဲကြောင့်ကုသိုလ်လုပ်ပါကုသိုလ်လုပ်အခုမပေးတဲ့နောက်ပေးမှာပေါ့ဘယ်တော့ပေးမလဲလာမပေးနဲ့လေရေးချောင်းကြုံသူပေးမှာပေါ့အပရာပရိယဝိရိယကံကြောင့်နတ်ပြည်မှာဖြစ်ပြီးတော့ဇံရမယ်ပြီးတော့ဗြဟ္မပြည်ရောက်မယ်မှန်ပါတယ်သန္တရာမှာကျင့်လည်နေတဲ့သရဝတွေဟာအပရာပရိယဝိရိယကံနဲ့ကင်းတဲ့သရဝဆိုတာမရှိဘူးဒါကြောင့်မို့ကိုအထင်နဲ့မကြည့်နဲ့အထင်လည်းမသိနဲ့ငါကောင်းလာပြီမထင်နဲ့အတိတ်ကမကောင်းတာလုပ်ထိုင်ရင်လာအောင်မှာငါမကောင်းဘူးလို့မထင်နဲ့အတိတ်ကကောင်းတာလုပ်ထိုင်ရင်ကောင်းအောင်မှာအဲကြောင့်ဝန်နေစရာလည်းမလိုဘူးဝန်သားစရာလည်းမလိုဘူးဒီနေ့နဲ့သရဝတွေကကဘာပြည့်တဲ့အခါမှာဒီမပြေရောက်ကြတာပေါ့တဲ့ဒါလည်းမေးဖို့တယ်1996ကလာပြီပြတ်တော့မှာနေ9ဆင်းထွက်ပုံပရမနေပဂတိနေတစင်းတာရှိတယ်အခုလက်ရှိတာနေတစင်းပဲဒုတိယနေကဘာပြက်မိုးကြီးရွာသွန်းပြီးတဲ့အခါအချိန်ကာလအတော်ကြာတဲ့အခါမှာနောက်ထပ်ဒုတိယဒီမြောက်နေတစင်းပြလာပြီအဲ့ဒီနေ့မှာနေနေတာမရှိဘူးအဲ့ဒီနေ့မှာနေနေတာရှိလားရှိတယ်ဒါပေမဲ့နေနေတာနေကိုလိုက်စမ်းနေတာမဟုတ်ဘူးလို့အဲ့ရင်သူထိန်တယ်ပုံမှန်သူသွားမှာဘယ်မှာသွားတွေ့ရလဲဆိုတော့ပန္တိတသာမဏေတရားကျင့်တာဒီကွင်လေးလဲကံကောင်းတာလားကံဆိုးတာလားမသိဝိကာလနေမွန်းတဲ့မှာဉာဏ်နာပြမှာနေမွန်းတဲ့ခင်သူကအနာဂတ်ဖြစ်ဒါပေမဲ့သူလုပ်ခဲ့တဲ့ကံသိပြီးွားတာဟိုပြကတ္တဗဘုရားရှင်ကိုလူတန်းပေးကမ်းခဲ့တဲ့ကုသိုလ်ကံလေမာတော့ဆိုတာအဲ့ဒီကံပါလာတော့ဒီဝင်လေးကဆုံးခံလိုက်တယ်ရှင်သာရိပုတ္တရာနာကိုရှင်ဗျာဒါကဘာခေါ်လဲမြောင်းလူတွေမြောင်းတူးနေတာလေမြောင်းတွေ့တော့ရှင်ဗျာဒါဘာခေါ်လဲမြောင်းလေမြောင်းကဘာလို့ရတာလဲဖေကိုလိုချင်တဲ့ရေကိုလိုချင်တဲ့နေရာရောက်အောင်မြောင်းကိုဟောက်တာအရှင်ဗျာလိုချင်တဲ့တက်မဲ့ရေကိုလိုချင်တဲ့နေရာရောက်လုပ်လို့ရလားရတာပေါ့ရလို့လုပ်နေရတာလေအဲ့ဒါလည်းလေသူကတက်မဲ့ကိုတောင်မှလိုတဲ့နေရာကိုရအောင်ချိန်ပြီးတော့ယူနိုင်သေးရင်သက်ရှိပြီးတဲ့ငါကရောဖြစ်နေတဲ့စိတ်ကိုရအောင်ချိန်ပြီးတော့လိုချင်တဲ့ရာရအောင်လုပ်လို့မရဘူးလားခொနည်းနဲ့ကလေးလေးတော့အခုအသက်80ရှိနေပြီပြောတာနားမထောင်သေးဘူးနောက်တော့လေဝက်ဝင်နေတရားမဝင်ဘူးဒီကလေးကကံအောစရာပဲအခုမှဒီကံပါလာတာမဟုတ်ဘူးတရားကိုစွန့်ကပ်တဲ့အချိန်မှာကလေးကဉာဏ်ပါတဲ့ကံကိုလုပ်ထားတာမဟုတ်ကံကိုတွေ့တဲ့ဉာဏ်ပေါ်တာဒါနဲ့မရသေးဘူးနောက်ထပ်သွားတဲ့အခါမှာမြားလုံးနေတာလေးနဲ့ပြည့်တဲ့မြားပေါ့ဝါပဲဖြစ်ဖြစ်သိပဲဖြစ်ဖြစ်ကောင်းနေတာဖြောင်းရတာလေရှင်ပြတာဘာလုပ်တာလဲ
မြတ်လို့တာမြတ်ဘာလို့မှလဲလူချင်းတဲ့ပြစ်မှတ်ကိုရောက်အောင်မြတ်ကိုဖြောင်းရတယ်ဖြောင်းနေမှလူချင်းတဲ့ပြစ်မှတ်ထိတာရှင်ဗျာလူချင်းတဲ့နေရာရောက်အောင်ဒါမျိုးလိုရလားဆိုရတာပေါ့ကွယ်အဲ့ဒါနဲ့ဩငါလည်းပဲလူချင်းတဲ့နေရာရောက်အောင်အားရစိတ်ကိုထိရင်ရမှာပဲအဲ့ဒါနဲ့ရှင်သာရိပုတ္တရာလျှောက်ခဲ့တယ်ရှင်ဗျာပြောဆုံးမလိုက်တော့မင်းလေးကဝင်လေးကအခုကဦးစင်းလို့သာဆိုမရဘူးခွန်းတော့မှမဟုတ်ဘူးပွာလာလေးပဲဘာလို့တာဟမ်ဘာကိစ္စတော့ဆုံးကတော့ချက်ရှိသွားဘူးလုံးမဟိုကလျှောက်တယ်ရှင်မဒီတော့ဆုံးမလိုက်တော့ဘူးဒါပေမဲ့တဲ့ဒီတော့ငကြီးဟင်းတော့စားခြင်းတယ်အဲ့ဒါလေးတော့ဒုက္ခပေးခဲ့ပါတဲ့ကိုရင်ဘုန်းကြီးဆိုတာကသူများလူမှစားရတာကြားခြင်းလည်းရမှာပေါ့မရခြင်းလည်းမရဘူးရှင်မြတ်ကံလည်းမရရင်ကြောကံလည်းရမှာပုပ္ပမုံစားပရလေမလူခင်ရဲ့လူနေဆက်ရဲ့လူပြီးရဲ့ကုသိုလ်ကံပါလာတဲ့ခါမှာလောက်တဲ့ကံပြန်ပေးတာပဲငါတို့ဘဝတော့ငါဗျာသူကဆင်းရဲသားဟိုဗျာအသားဟင်းဝယ်ဘဝသူမှအဆမရှိဘူးစံစီစားရတယ်လူပြီးကျတော့ရတယ်ဒါပေမဲ့အသားဟင်းမပါဘူးအသားဝယ်ဖို့လည်းသူမှပတ်စံမရှိဘူးလေငါရောက်နေတဲ့လူကိုသွားပြီးတော့ငါကိုရောက်ပေးတယ်ကျွန်တော်ကငါးကောင်ပေးမလားပေးမယ်စေတနာထက်သန်တော့ဗျာရောက်တာခဏလေးနဲ့ကုန်သွားတယ်ရလာတဲ့ငါးလေးကိုသူတရားချက်မယ်ပေါ့နော်အမစင်းသားချက်တဲ့ထမင်းရင်ပဲကောင်းတယ်လေစမှာဖျားလေဒါမဲ့ကူချက်ရတာဒါမဲ့အဲ့ဒီချင်းကိုလူတဲ့အချိန်တုန်းကလည်းပဲဗျာစေတနာထက်သန်တာဖျားကြွတယ်ဆိုဘူးထက်သန်တာပေါ့ဒါပေမဲ့လေကိုယ့်ရဲ့စိတ်ချက်မှာဖျားကြွမှလို့မထင်နဲ့တော့ဖျားကဟောတာရှိတယ်စိတ်ထန်တဲ့နေဘူးတွေစာပြီးသမေစိတ်တွေသမန်တယ်ဘုရားရှင်တရှိချင်းရှာရှိတာပဲဖြစ်ဖြစ်ပြိဋိဘံစံတော့တာပဲဖြစ်ဖြစ်တဲ့သမေစိတ်တွေတရားတရားကိုမြင့်တင်ပြီးတော့ပညာနဲ့ဘုရားရှိတယ်လို့စိတ်ထဲမှာထင်မဲ့ဆိုရင်သမန်ပလန်လူတဲ့အကျိုးပေးတာပဲတဲ့မာတို့ရမှာမဟုတ်ကိုလည်းရမှာပဲဒါပေမဲ့လူရဲ့စိတ်ကမရဘူးမမြင်မကြည်ညိုခြင်းဘူးမြင်တဲ့ကမှလည်းကြည်ညိုတာမဟုတ်ဘယ်လိုလူမှမသိသူလူခဲ့တာလေအဲ့ကံပါလာတော့လေငကြီးကြိုက်တာအဲ့ဒါမှရှင်မြတ်ကံနဲ့မြန်တယောက်ကံနဲ့ရမယ်အေးပါကဲတော့ဝင်းရတော့တရားထိုင်နတ်တွေကလေကောက်ွယ်ပေးတာနတ်တွေကကောက်ွယ်ပေးတာတရွက်တစ်ခက်လုံးဝမကြရဘူးတရွက်တစ်ခက်ကြပြီဆိုရင်သမာဓိပြတ်မှာပေါ့အတန်မှန်တယ်မြတ်သမာဓိရဲ့စัจจิအဲ့ဒါဘာဖြစ်လို့များဘုရားပွဲဆိုပြီးတော့ဘုရားကိုကာဗာလုပ်ပြီးတော့တချင်းခွင့်ကြလည်းမသိပွဲလုံးကြလည်းမသိတော်တော်အောင်းစက်ကောင်းတာပဲဒီလူတွေဘလို့မှန်မသိဘူးတလို့ရလောက်ကြတာလေအခုကြည့်ကုသိုလ်လုံးတော့ကရုဏာပါခဲ့တယ်မုဒိတာပါခဲ့တယ်ကရုဏာဆိုတာကိုချင်းစားတာငါကျွေးတဲ့ထမင်းကိုစားတာတော့ဟုတ်ပါပြီဘယ်သူစားမလဲဆိုသူမသိဘူးလေဒါပေမဲ့ဟင်းတွေပြည့်စုံမှစားတယ်လို့ကျင်းတတ်မှာပေါ့ကျွေးရလဲကြော်အဲကြောင့်သူမြတ်မကရှာတာအတိုင်းလေးပါတော့ဘာပဲပြောလေစားတာမစားတာနောက်ထားသူစိတ်ချမ်းသာတာပေါ့ကိုချင်းစားတာဩဖျားကြွားပြီးပုံပြီးတော့မုဒိတာဖြစ်လိုက်တာကရုဏာမုဒိတာပါတဲ့ကံအဲကြောင့်ကုသိုလ်တကူလုပ်တဲ့အခါမှာအချက်၃ချက်ပြည့်စုံရတယ်၁မှန်ကန်တဲ့အသိဉာဏ်ရှိတဲ့ပညာပါတယ်၂ကိုချင်းစားတရားရဲ့ဝန္တာတတ်တဲ့စိတ်ရဲ့အဲ့ဒါကြတော့အပ္ပမြာလို့ဆိုတာသုံးတယ်ကရုဏာမုဒိတာပါမယ်ပြီးတော့ဝိရတိရှောင်းတယ်ရှိတာရှောင်းကာယကံဝစီကံရှောင်းတာဝါပိချင်းနေကြောင့်မဟုတ်တာလောက်ရပါတယ်လို့စင်ချင်မပေးနဲ့အဲ့ဒါဝိရတိပဲသမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝ၃ချက်ပါတော့ဗျာစုစုပေါင်း6ချက်ရှိတယ်ပညာတစ်ချက်ကရုဏာမုဒိတာ2ချက်ဝိရတိ3ချက်1 2 3ပြည့်စုံတာလေအဲ့ဒီကံကပြန်ပေးတဲ့အခါမှာဒီကိုယ်လေးစင်းရဲတာမျိုးကိုဘယ်သူမှမလုပ်ချင်ကိုချင်းစားတာစိတ်ချမ်းသာတာကိုမြင်နေတယ်မုဒိတာဒါကြောင့်မို့နတ်တွေကနေတော့ကာပေးထားတာလေတရားမင်းအမိတ်ထုတ်တယ်ဟေးဒီနတ်သားဒီကိုဆွတ်ထားလိုက်အဲ့မှာနေမှာနတ်ရှိတယ်ဆိုပြီးဆွတ်ထားဒီကိုယ်လေးကအနာဂံဖြစ်နေပြီရဟန္တာမဖြစ်သေးဘူးအချင်းကကြောတော့မှာဒါပေမဲ့ကြောတော့မှာဆိုတာဒါအချင်းစကားနဲ့ပြောတာလေနေကိုစောချက်ဆွတ်ထားတာဟုတ်တရားလည်းပဲလဲတယ်ဗျရှင်သာရိပုတ္တရာ
ကိုင်းလေးဗိုက်စာနေတော့မှာပဲဆိုတော့ဆုံးခံပြန်လာကျောင်းတဲ့တန်းဝင်မှာဆိုလို့လမ်းမှာတရားချက်ပြီးတော့စကားပြောတာလို့လဲဘာညာတော့မှာပေါ့တရားဒီဘက်ကြည့်နေတာကိုင်းလေးကကိုချီနာခံမရှိသေးတယ်ရန်နာမဖြစ်သေးဘူးရန်နာမဖြစ်ခင်လွှတ်လိုက်ပြီဆိုရင်တကားတော့ခေါင်ပါလေတော်ကိုင်းဆိုရင်ဝါပြီမာဒီပြက်မှာဆိုလို့ခရတော်မှာကာပေးရတာဗျာလက်ကာတော့ဘာမှမဆန်အဲ့ဒါရန်နာဖြစ်ရောရန်နာဖြစ်ပြီဆိုတာသိတာနဲ့လေဘုရားရှင်ကလည်းအေးသွားနေကိုင်းလေးဗိုက်စာနေရောပေါ့အဲ့ဒါနဲ့ကွင်းလေးစားခြင်းနဲ့ဟင်းလေကုန်ပါလာတာရောဖုံးပြီးဟိုကဖုံးပြီးတပည့်လေးဆေးပြီးတော့နေကိုလွတ်လိုက်တယ်ညနေဆောင်သွားတာလေလွတ်လို့ပြောတဲ့ခါမှမတွေ့ဘူးဒီဖုံးမဲ့အာကြီးပဏိဒတနေမှာမဟုတ်တာအဲ့ဒါကြည့်တော့ပြေနေမှာနတ်ရှိတယ်နေကိုလိုက်ဆောင်နေတာမဟုတ်ဘူးเนาะရေးအကြောင်းကြုံရင်အဲ့ဒီနေကိုတောင်းယူရတယ်เนาะအဲ့ကြောင့်နေမှာနတ်ရှိတယ်ဒါပေမဲ့ဒုတိယနေထွက်လာပြီဆိုရင်တော့သိရတဲ့နတ်မရှိတော့ထိန်ကုန်မရှိဖြစ်ချင်ဖြစ်တော့အဲ့ဒီချိန်မှာတဲ့နေနေစင်းရှိနေပြီဖြစ်တဲ့အတွက်နေစင်းဝင်သွားရင်နေစင်းပြန်ထွက်လာတယ်ကျွတ်နိုင်ငံမှာရှိတယ်ည7 နာရီနေရရှိနေတော့အဲ့ဒီနေပဲเนาะနောက်တစ်စင်းထွက်လာတာမဟုတ်တော့အမျက်စိလဲနေနဲ့နေမဝင်ပါလားဆိုရှိတယ်တချို့နိုင်ငံတွေမနေ6 လည6 လရှိသေးတယ်တချို့နေမဝင်တဲ့နိုင်ငံလည်းရှိသေးတယ်ည7 နာရီသူတို့ရိုက်ပြတာနေရရှိနေတော့ဒါကြောင့်လည်းမဟုတ်ဘူးနေလုံးဝကွယ်သွားတဲ့အချိန်မှာနောက်ထပ်နေထပ်ထွက်တာအဲဆိုရင်အမှောက်ပြောက်တယ်နေညာလို့မရှိတော့ဘူးတဲ့တအားပူလာပြီးပြောမနေနဲ့အခုတော့မှပူလို့ရခက်တာမန်နေစဉ်ရှိနေတဲ့အချိန်မှာတော့မှကောင်းရင်မှာတိမ်လေးတိမ်သားရှိနေသေးတယ်နည်းနည်းတက်တာလားပေါ့ဗျနည်းနည်းစင်းထွက်လာတဲ့အချိန်မှာကြတော့တိမ်လုံးဝမရှိတော့ဘူးကြည်လင်းပူတာကိုဘယ်မှမခံနိုင်တော့ဘူးအဲ့ဒီအချိန်မှာတဲ့မြကြီး9 သွဲ့မှတပါမြင့်ငယ်6 ငယ်များမှရှိတဲ့ရေအလုံးခမ်းပြီးတဲ့မြကြီး9 သွဲ့တကယ်ကြီးမားတဲ့မြစ်ကလွဲရင်ချောင်းမြောင်းအင်းအိုင်အကောင်ဒီခမ်းတယ်ပူတာဟုတ်ဒါမှနောက်ထပ်တတိယနေ့နောက်အချိန်ကာလအတော်ကြာတဲ့ခါအချင်းမဟုတ်ဘူးเนาะတော်တော်လေးကြာမှဒါပေမဲ့အဲ့ကြားထဲမှာဘလောက်ဒုက္ခခံမှမှန်းကြည့်ဒါကြောင့်ဘဝတဲ့ဝင်လာမှနဲ့ပြောတာအဲ့ဒါပေါ့လူတွေကမှန်းလဲမှန်းဖို့မကြုံလို့မမှန်းတာလေထုံတဲ့ခါမှာမှန်းရင်တော့ကြပြီတတိယမြောက်နေတဲ့စဉ်ထွက်လာပြန်ရောနေတဲ့3 နှစ်ဖြစ်တဲ့ခါမှာဂင်္ဂါယမုန်နာအစိရဝတ္တိမဟိတရဘူးဆိုတဲ့မြကြီး9 သွဲ့မှာရှိတဲ့ရေတွေခန်းကုန်ပြီတတိယနေ့ပြီးတော့စတုဒ္ဓနေ့နောက်တစ်ခါနှစ်များစွာကြာပြီးတဲ့နောက်စတုဒ္ဓမြောက်နေထွက်လာပြန်ရောအဲ့ဒီနေထွက်လာတဲ့ခါမှာမြကြီး9 သွဲ့တို့ခြေပြတ်ခံရဖြစ်တဲ့တေယပပတအိုင်သန္တာပပတအိုင်ကန္နမောဒမူလကအိုင်ပထကရထကာရဒဖကအိုင်နောတအိုင်သဒနာအိုင်ကုနာလဒဟအိုင်ဆိုတဲ့အိုင်ကြီး9 အိုင်မှာရှိတဲ့ဒီအလုံးခံပြီးဒီစမနေနောက်အချိန်ကာလတော်ကြတဲ့ခါမှာနောက်ထပ်5 စင်းကြောင့်နေထွက်လာမယ်နေ9 စင်းဖြစ်တဲ့ခါမှာသမုဒ္ဒရာမှာရှိတဲ့ရေတွေခန်း6 ကုန်ပါကြမှာဘာမှမကျန်တော့အနည်းငယ်လေးတောင်မကျန်တော့ဘူးစရမမြောက်နေနောက်တစ်ခါနှစ်များစွာကြာပြီးတဲ့နောက်စရမမြောက်နေတဲ့စဉ်ထွက်လာတယ်နေ6 စင်းထွက်တဲ့ခါမှာဒီစစ်ကြောလာတစ်ခုလုံးအပူကိုအငွေးတွေပြန်ပြီးတော့အဆိုဓာတ်လုံးဝခန်းချောင်းမယ်အခြားသောစစ်ကြောလာကတိတဲ့သိရလည်းပဲဒီနည်းတိုင်းပဲတူပဲနော်အဲဆိုနေ6 စင်းထွက်တဲ့ချိန်မှာဘယ်လိုဖြစ်လာလဲဆိုတာကိုမေးဘူးတယ်1004 ကမေးဘူးတယ်သတ္တမနေနောက်ဆုံးသတ္တမမြောက်နေထွက်ပြီးတော့နေ9 စင်းတပြည့်နဲ့ဖြစ်တဲ့ခါမှာစစ်ကြောလာကတိတဲ့သိရတစ်ဆက်တည်းမိလောင်ကုန်ရောတဲ့ဒါဆိုရင်ဒီချိန်မှာတော်ရရဲ့ဘယ်ရောက်နေလဲခုနပြောပြီးပြီမရှိတော့ဘူးဒီတန်းကိုဘာမှခံစားချက်မရှိဘူးလေနေတစ်စင်းရဲ့တန်းတော့ခံရမယ်2 စင်း3 စင်း4 စင်း5 စင်း6 စင်းလုံးဝခံစားချက်ကြောင်းရှိဘူးကဘာမီလောင်ပုံဒီလိုမျိုးနေ9 စင်းထွက်ပြီးတော့ကဘာမီလောင်ပျက်စီးတဲ့နေရာမှာယူဇနာ100ရှိတဲ့မြေမုံတောင်ကြလည်းပဲတောင်ထော့များကြေမွပျက်စီးလွင့်စင်ပြီးတော့ပေါင်းကင်မှာပျောက်ကွယ်သွားတော့တာပဲတဲ့ဒါလောင်တာဟိုဥဒံကိုခံရင်ကုန်ကြေမွသွားတာပဲမင်းရင်သေးပြီးတော့မိရှုခံကြည့်မာလာကျဲဆိုတဲ့ယူတွေပြကြပါစီရမီလီယံများတက်ပြီးတော့စတုမာရဲပုံ
တောင်ရတာပုံစသည်ပြပရမဇန်3ပုံဓမ္မပြေတောင်လောင်ကျွမ်းပစ္စည်းတဲ့နေရမို့အဲ့ဒါကြည့်တော့ပြပရမဇန်3ပုံမှာဓမ္မမရှိတော့ဘူးလွတ်တဲ့နေရာတွေသူတက်မှာအဘဒရာပုံအပိုင်ချာရှိတဲ့ဒုတိယဇန်ပုံအနည်းထိမိကဆက်ရောက်လာတယ်မိညမင်းညတွေဟာအနုမြူမြတ်သိငယ်လှတဲ့တောင်ကျွမ်းစရာရုပ်မှန်တဲ့များကိုလောင်ကျွမ်းပြတယ်ပစ္စည်းလက်တောင်မကျန်တော့အဲ့လိုမကြံမှမြေကြီးပြောင်းမှာကျန်တဲ့နောက်ထပ်မြေကြီးပြောင်းမှလုံးဝအသက်ပြန်ပြောင်းမှာဟုတ်ရုပ်သင်္ခါရအလုံးပုံမှထောပတ်စီကိုမိလောင်တဲ့ပုံစံတိုင်းကြာကျွတ်ကြမရှိနဲ့ငြင်းသွားတယ်ထောပတ်ကိုမိလောင်တဲ့အခါမှာမိတဲ့ကုံဘာမှမကြံဘူးအဲ့တိုင်းပဲအဲ့ဒီချိန်မှာအထက်ကောင်းကင်နဲ့အောက်ကောင်းကင်ဟာဒဇတ်တဲ့တပြင်းနဲ့ဖြစ်ပြီးတော့အမှောင်တိဖြစ်နေတယ်ဘာမှမဖြစ်မြေကြီးလည်းမရှိဘူးကောင်းကင်လည်းမရှိဘူးဒဇတ်တဲ့ဖြစ်သွားတာမှောင်မဲနေတာပေါ့နော်ဒါကဘာမီးလောင်တယ်ကဘာပြန်တယ်မယ်ကဘာမီးလောင်ပြီးတဲ့နောက်အချိန်တော်ကြာပြီးတဲ့အခါမှာဘိုးတိမ်တဲ့ကြီးတခုပေါ်ထွန်းလာပြီးတော့ပထမဆုံးမိုးခွဲလေးတွေရွာမယ်ပြီးတော့တပြည့်ပြည့်ချင်းမိုးပေါက်ကြီးတွေရွာတဲ့အခါမှာဥမရကြာယုတ်ကန်ဂျဝေးကန်ထန်လုတ်ကန်ပမာဏရှိတဲ့မိုးပေါက်ကြီးတွေရွာမယ်အဲ့ဒါကိုကဘာပြုတ်မှုလို့ခေါ်ပါတယ်မိုးရီတွေကဆက်ရောက်လာခရစ်သိမီးလောင်ထားရအရက်ကိုပြည့်နှံသွားစေတယ်အောက်ထဝန်းကျင်ပတ်လက်မှာလေတူကြီးတွေပေါ်ပေါက်လာပြီးတော့မိုးရီတွေကိုရေတူဖြစ်စေတာအထက်အဘဒရာဓမ္မဘုံဤတိဆက်ရောက်ပြီးတော့ပြည့်ရှံနေတဲ့ကြီးတွေပြည့်ဖြစ်နေတာဒါပေမဲ့အဲ့ရအောင်ကြမသွားဘူးအောက်ကလေတိုက်တာတချို့နေရာတွေမှာရေနဲ့တွန်းနေထားတဲ့ဘောလုံးလေးရှိတယ်ဘယ်လိုမြင်တာရေပဲဒါပေမဲ့ရေကတက်ဖို့ဘယ်လိုလဲလေကတွန်းနေပြန်လေအားကောင်းရင်ရေကကြမလာဘူးရေကြမလာရင်ပေါ်မှာတင်ထားတဲ့ဘောလုံးလေးနဲ့ကြားစရာအကြောင်းမရှိဘူးလေအားကတာကောင်းတယ်ဆိုတော့အဲ့ရေရအောက်ကြမသွားဘဲနဲ့ထိန်းထားသလိုဖြစ်တယ်လေထုကြောင့်ရေထုကတဖြည်းဖြည်းအေးခဲပြီးတော့မိုးရွာတော့မူကျသွားတဲ့အခါမှာအဲ့ဒီရေထုရေခဲကိုလေထုကအကြောက်ပေါက်ပြီးတဲ့အတွက်ရေများတဖြည်းဖြည်းရောနေလာပြီးတော့ပရမဇန်ပြမပုံဖြစ်ပေါ်လာတယ်ပြည့်တဲ့အခါမှာသူတို့ကနောက်ဆုံးမှပြည့်တယ်ပြန်ပေါ်လာတဲ့အခါမှာသူတို့ကပထမဆုံးပေါ်တယ်ပြီးတော့ယာမဘုံစသည်ဖြင့်အထက်နှက်ဘုံတွေချင်းရှာဖြစ်ပေါ်လာတယ်လေထိုးတော့ရေကရှော့ကြနေသူ့ဘုံနဲ့သူဖြစ်ပြီးမှအောက်ဆင်းလာမယ်ဒါပေမဲ့အောက်ကိုဆင်းလို့ရေထိုးကတဖြည်းဖြည်းရောနေလာပြီးတော့ရှေ့ကကဘာမြေတီးရဌာနသို့ရောက်တဲ့အခါမှာအာကြီးတဲ့အောက်ခံလေတုကဓမ္မဂရိုင်းရေစစ်ပမာပိတ်ဆုပ်ခံထားပြီးတယ်ချုံမင်းနဲ့ရေများကုန်ခန်းလာတဲ့အခါမှာမြေပေါ်ရံမှာရတပထဝီကိုအစင်းအနက်အရသာနဲ့ပြေးစုံတဲ့အလွန်ကောင်းမြတ်တဲ့မြေစီမြေဩဇာတွေဖြစ်ပေါ်လာရောတဲ့ဒီဖြစ်လာပြီနော်လာပြီဗျာသရဝရီကလေရေကြီးအမြဲနုရလူပဲပြောတာပေါ့နော်ကောင်းတဲ့နေရာကိုလာကြတာပဲကပောက်လူသားအဲ့ဒီချိန်မှာအဘဒရာဗြဟ္မပြည်မှာပထမဆုံးဖြစ်ကြတဲ့ဗြဟ္မတွေဟာအသက်ကံတွေကုန်ပြီးတော့တက်သွားတာကြာပြီလေဒါပြောတာကမြန်တာကပိုက်တီအောင်လုပ်တာကြာကြီးဗတိကြာတယ်ဆိုရင်လူပြေကသေပြီးဗြဟ္မပြည်ရောက်သွားတဲ့ဗြဟ္မတွေတက်တန်းကုန်ခါနေတိကဘာကြီးပြက်ပြီးတော့ပြန်ကြည့်နေတာမှန်လားကြည့်လားဘယ်လောက်ကြာလဲဆိုအဲ့ဆိုခုကြည့်အဘဒရာဗြဟ္မပြည်ကနေဆင်းလာတော့မှတက်တန်းကုန်ပြီးတော့ဒါဆိုရင်ကဘာမြေကြီးပျက်စီးတာရဲ့ဒီစောင့်နေတာရဘယ်လောက်ကြာဆိုမှန်းတာကြည့်အဲ့ဒါကိုသူကနိုင်နဲ့ဦးဇင်းတို့ပြောမယ်ဆိုရင်တဏှာရှိတယ်ဆိုတာတဏှာဦးဇင်းတို့ခွက်လိုက်တဲ့အခါမှာ15မိနစ်လေးကိုခွက်မီးလောင်တာက15မိနစ်မီးလောင်ပြီးတဲ့အတိုင်းထားတာက15မိနစ်ပြန်တိဆောက်တာက15မိနစ်နေရတာက15မိနစ်ဒီလောက်ပဲအချိန်အတူတူပဲလောင်တာလဲ15မိနစ်ပဲဦးဇင်းတို့နေနေတာနော်နေတဲ့အချိန်လည်းပဲလောင်တဲ့အချိန်နဲ့ကွက်တီပဲအဲအပိုလိုမရှိဘူးအားလုံးတူတူပဲနေရတယ်အဲ့ဆိုဘလောက်ကြာမလဲမှန်းကြည့်ဖို့မကြာစရာအကြောင်းလည်းမရှိဘူးလေဘယ်နဲ့ဗျာကိုအိမ်ကိုမိသားစုလေးနေဖို့အိမ်ကိုဆောက်တော့တော့ကြာတာပဲကံမှာရှိတဲ့သတော်တွေအားလုံးနေဖို့ဘလောက်ကြာမှန်းကြည့်ဖို့အဲ့တော့ကြာကြီးနေတယ်ဘလောက်ကြာတယ်ဆိုရင်ဒီမှာတွေအသက်ကံကုန်တဲ့ချိန်ကြီးအဲ့မှာအသက်ကံတွေကုန်ပြီးတော့သုတိစိတ်ကြကလူပြမှာလာဖြစ်ကြတယ်ဟုတ်တယ်လေသူတို့ကလူပြန်ဖြစ်မှာပေါ့တံဝေကရလို့ဗြဟ္မပြည်ရောက်သွားတာမဟုတ်ဘူးမိလောင်ထဲမှာပါမှာဆိုလို့သာဗြဟ္မပြည်ရောက်သွားတာ
နာကတော့လူပြည်မှာကျန်နေတော့အဲ့ကြောင့်သူတို့မြန်မာဒေသနဲ့မြန်မာမပြုတ်နဲ့လူပြည်ပြန်ရောက်လာတာအဲ့ဒါကိုကဘာလူသားလို့ပေါ်ကြပါတယ်ကဘာလူသားတွေကအစပထမမှာသူတို့ရဲ့ကိုယ်ရောင်ကိုယ်ဝါများနဲ့ထုံးလင်းတောက်ပါပြီးတော့သွားလာနေထိုင်ကြတယ်ဒီကျင့်မနေဘူးမြန်မာပြည်ဆင်းလာတာအဲ့ချိန်မှာမေလည်းမရှိဘူးဘေးလည်းမရှိဘူးနော်ဘာလို့မှမရှိဘူးသူတို့တည်တယ်ကံကုန်တာပေါ့ဗျာကံဘလောက်ပဲကုန်ကောင်းတဲ့ကံကုန်ရင်မကောင်းတဲ့ကံတော့ကျန်တာပဲမြန်မာဖြစ်တယ်ဆိုတာကဇန်နဲ့ဖြစ်တာလေဇန်တွေကုန်သွားတယ်ဆိုဘာကြမလဲရိုးရိုးကံကျန်တာပေါ့သူတို့ကကံကုန်တယ်ထုံးတာမရှိဘူးဒါပေမဲ့ကံကောင်းတာကမြန်မာဖြစ်ပြီးခါစားလူတွေသိရင်လေအကုသို့နေတာမို့တော့အပက်တမ်းမကြဘူးလူတန်းဖြစ်တယ်အဲ့မဲ့လူဖြစ်လာတယ်ပြီးတော့ခန္ဓာကိုယ်မှာလည်းအယောင်ပါလာတယ်မပါလို့မရဘူးလေမှောင်နေတာကဘာကြီးမှောင်မဲနေတာလေအယောင်လေးပါလာတော့အဲ့အယောင်လေးနဲ့နေရတယ်ပြီးတော့ဒီကြီးမှမနေဘူးသူအန္တလိကစားရတဲ့ကောင်းကင်မှာဒီတိုင်းပဲသွားနေရတာကောင်းကင်မှာလည်းပဲသွားလာနိုင်တယ်နောက်ပိုင်းမှာမြေစေရတာကိုမြည်စမ်းကြည့်တဲ့အခါမှာအရသာရှိမှန်သိတဲ့အတွက်အရသာမှာတတ်မှတ်မှုဖြစ်ပြီးတော့အလုပ်တွေးကိုပြုပြီးတော့စားတော့တဲ့အချိန်ကစားတော့ကိုရောင်ကိုကပျောက်သွားတယ်လူတွေလိုပဲလက်စော့တယ်ကောင်းကင်မှာဒီတိုင်းသွားနေကြတာအများကြီးအမင်ဒီစင်းနဲ့ကတားမှုတယ်ပြောတယ်မှုတော့လေကာဏပတ္တာကိုမထင်နိုင်ဘူးဟာကောင်းလိုက်တာထူပေါက်กว่าတော့ပေါ်စားတာပထမတကောတော့ကြမရတော့ဘူးဟာတော်တော်ကောင်းတာပဲလူကလေစွဲတာပဲကျန်နေတဲ့လူတွေလည်းစွဲတာဟာလာစားကြီးကောင်းတယ်လာစားကြီးကောင်းအကုန်လုံးပြုတ်ကြကုန်တာဆိုင်နေနော်ကိုယ်ကောင်လည်းပျောက်သွားတယ်အဲ့မှာနေလေလာတွေပေါ်လာမယ်ကိုရောင်ကိုဝါများကွဲပြပြီးအမှောင်တိဖြစ်တဲ့အခါမှာကြောက်တဲ့စိတ်တွေပေါ်လာရောတဲ့အဲ့ဒီချိန်မှာကြောက်လိုက်တဲ့စိတ်များကိုပယ်ဖြောက်ပေးတဲ့နေဝန်ထွက်ပေါ်လာတယ်ကြောက်တဲ့စိတ်ကိုဖယ်တာမလို့သူရိယဆိုတာရဲရင်တာအဲ့ကြောင့်တချို့ဖြစ်မှန်းသူရတတိနဲ့ပြည့်စုံတယ်မှောင်သွားတဲ့အခါမှာသူကကြောက်တဲ့စိတ်ပေါ်လာတယ်အဲ့ဒါနဲ့သူကငါတို့ရဲ့စိတ်ကိုရဲရင်အောင်လုပ်ပေးမယ့်အရာကိုလောကမှာပေါ်လာကောင်းပါပဲစိတ်ကူးလိုက်တာနဲ့နေရထွက်လာတာသူတို့စိတ်ကူးတာနဲ့ထွက်တာနဲ့သွားကြုံတာလေအဲ့ကြောင့်သူတို့ကိုရဲရင်စေတာမလို့သူရိယအဲ့ဒါကိုဘုမာတို့ကနေတဲ့အဲ့ဒီနေကိုတဲ့ကပောက်လူသားတို့တွေးမြင်တဲ့အခါမှာကြောင်းလက်စိတ်များပျောက်သွားရောတဲ့ရင်းတဲ့စိတ်တွေပေါ်လာလို့သူရိယလို့ခေါ်တယ်နေကုန်ပြီးညရောက်တဲ့အခါမှာနေလင်းရောင်ကွဲပြောက်ပြီးတော့အောင်တို့ပြန်ဖြစ်တာတယ်အဲ့ဒီခါမှာကပောက်လူသားတွေကကြောက်တဲ့စိတ်တွေဖြစ်ပေါ်ပြီးတော့အခြားအလင်းရောင်တစ်ခုပေါ်ထွက်မယ်ဆိုရင်ကောင်းပါပဲနေတော့လည်းပူတာလို့မကြိုက်ဘူးနေကပူတာကိုဒါပေမဲ့အလင်းမရှိတာလေသူကမလို့ခြင်းဘူးအလင်းလည်းရှိရမယ်ဒီတော့လည်းမပူရဘူးအဲ့မှာကပောက်လူသားတို့ရဲ့ဒီလိုဆန္ဒတိုင်းအေးမြတဲ့အကြောင်းကိုဖြစ်စေတဲ့လောင်းတစ်ခုပေါ်လာတယ်ကပောက်လူသားတို့ရဲ့ဆန္ဒတိုင်းပေါ်လာတာမို့လို့သူကိုစန္ဒလို့သူရိယကအေးရင်စေတယ်စန္ဒကအေးမြစေတယ်အေးမြတာကတခြားမဟုတ်ဘူးဆန္ဒနဲ့ပေါ်လာတာမဟုတ်ဘူးနေလာတွေနဲ့တူနက်ခတ်ကြက်တရားတွေလည်းပေါ်ပေါက်လာတယ်ပြီးတော့ညင်းနေများပုံမှန်ဖြစ်ပေါ်လာပြီးတော့လာပက္ခဥဒုနှင်းစတဲ့ပြေဇာတိစံဝန်များဖြစ်ပေါ်လာတယ်နေလာတို့ချင်းရှားဖြစ်ပေါ်လာတဲ့နေ့မှာပဲမြေမိုးတောင်ပြီးတော့စကြဝဠာတောင်နှိမုတ်တောင်စတဲ့ပြေချင်းရှားဖြစ်ပေါ်လာရောပုံမြင်အရများထိုင်ဝမ်အရများလည်းဖြစ်ပေါ်လာပြီးတော့ပုံမြေကျွန်းပင်လယ်သမုဒ္ဒရာတွေတပြေးပြေးဖြစ်ပေါ်လာတယ်အဲ့မှာဖန်ဆင်းတာတခုမှမရှိဘူးဘာဖြစ်လို့ကဘာကြီးကဖြစ်ပေါ်လာတာလဲပေါ့ဒါမေးစရာပဲပြည့်တဲ့နေလို့မရဘူးလားကျန်တဲ့ပုံကိုယ်တွေလည်းပြမနေပါလားအောက်ဆင်းစရာမလိုဘူးလေလူတိုင်းမှာစရိုက်နဲ့ဝါဒနာတူကုန်တူတရားမှမတူနေတာကြရင်ပြင်းတာအောက်ဆင်းခြင်းတယ်လေအောက်ဆင်းခြင်းတယ်ဆိုဆန္ဒပဲဒါပေမဲ့သူ့မှာကံလေးပါအောက်မှာနေရမယ်ကံပါရင်ဒါပေမဲ့နေစရာမရှိဘူးဘယ်လိုကနေမှလဲကံကဖန်တီးပေးတာလူတွေစားစရာဘာဖြစ်လို့ရှိနေတာအော်တိုရှိနေတာမဟုတ်ဘူးလူတွေရဲ့ကံသဘာဝအရာသိလို့မရအောင်ထိမ့်မိမယ့်အရာရှိနေတာဖန်ဆင်းတာမဟုတ်ဘူးတကယ်လို့သာဖန်ဆင်းကြီးတာဆိုရင်ဖန်ဆင်းရကိုပဲကိုစောက်ကိုရှားတာပြောမှာပေါ့ရှာလို့တွေ့လားတော့တွေ့အောင်ရှာစားစရာတော့ရှိဖို့ရှိတယ်လူတွေရဲ့ကံသိအောင်းစရာကောင်းတယ်ကဘာမြေကြီးဖြစ်ပေါ်လာတဲ့အခြေအနေထိကိုကံကောင်းတာနော်အဲ့ဒါကြောင့်
ကိုကံကိုရှောင်မတွက်နဲ့ကိုကံရှောင်မတွက်နဲ့ကံကောင်းမြင်တဲ့လောက်ကောင်းကံကကိုစောင့်ရှောက်ပြီးဆိုရင်ဖြစ်ချင်တဲ့ဆန္ဒနဲ့ဖြစ်လာတယ်တလေးဆန်ပေါ်ပေါ်လာပေါ့ကပောက်လူသားတွေကအချို့ကအစင်းလာတယ်အချို့ကအစင်းမလာဘူးအခြားအစင်းလာတဲ့ပုဂ္ဂိုလ်တွေအစင်းလာတဲ့ပုဂ္ဂိုလ်မထင်မဲ့မြင်ထင်သေးတယ်အလွန်မှန်တဲ့ပြီးတော့မထင်မဲ့မြင်ပြုခြင်းဆိုတဲ့အကြောင်းကြောင့်ကပောက်လူသားတို့စားနေတဲ့မြေစီဩဇာပျောက်သွားတယ်မြေစီဩဇာပျောက်ပြီးပထမစားတာကမြေစီဒီမလန်ခဲလို့ဘူးပေါ့ပေါ်စားရုံပဲဒါပေမဲ့လေလောဘကြီးပြီးတော့မြင်များစားတဲ့လူကလောဘရဲ့ဒဏ်ကိုခံတော့ကျုပ်ကနည်းနည်းစူးလာလောဘရှိတာမှန်တယ်စားတဲ့တော့ပဲစားတဲ့ပုဂ္ဂိုလ်ကရုပ်ကချောနေဒါပေမဲ့လောဘရှိတဲ့ပုဂ္ဂိုလ်မှာမာနကပ်ပါလားရုပ်စုနည်းနည်းလေးရုပ်စုတဲ့ပုဂ္ဂိုလ်ရုပ်လာတဲ့ပုဂ္ဂိုလ်ကထင်သေးတာပဲမင်းတို့ရုပ်စုတာဘာကြောင့်ဘုမာရတဲ့ရှိတာပဲမဲသေးနေလို့ဘာဖြစ်လဲမဲသေးသူပြောတယ်လို့တမဲမဲချစ်ချင်းမဲမဲတဲ့ချစ်ပါချင်းချင်းပဲပြင်းပြထင်သေးတာလေဘာမှထင်သေးစရာမလိုမိမိကမဲနေတာပဲမိမိကဖြူနေတာပဲသူကလည်းသူတော့လို့ရတာကဲကြည့်အခုမှမာနဖြစ်တာမဟုတ်ဘူးနော်မာနကအင်ဘုံဘုရားပါကြီးလောဘရှင်မာနရှိမှာပဲလောပြီးမယ်မာနတက်တာမာနတက်တာနဲ့ဒီခိုင်နဲ့အကုသိုလ်ရဲ့ဒဏ်ကထိခတ်တာပစ္စည်းတော့အဲကြောင့်လူတွေသုံးနေတဲ့ပစ္စည်းတွေဘာဖြစ်လို့ရှားလာတာရှင်းလေးလူတွေကလည်းခုဒီအတ္တကိုရှော့ဖို့စိတ်ကူးမရှိသေးဘူးလေလူတွေဘယ်တော့များမှရမ်းလည်းမသိဘူးလူသနာတော့ကြည်ပြီးသနာမိတယ်သူတို့လည်းဒီလိုပဲဗျချမ်းသာခဲ့တာလေကာရဘဘုရားရှင်လက်ထက်ကတကယ်ချင်းလေးရအတိုင်းမင်းနဲ့ငါတို့ချမ်းသာတာစီးပွားလည်းလှုပ်ဆံမလို့ဘာလို့ကောင်းလဲတယောက်ကလူတိုင်းကောင်းမယ်ပေါ့လူသားလို့မဖြစ်ဘူးပြောစရာမကောင်းဘူးခဏကြာပြန်တက်ခံမှာဆိုလို့အဲ့ဆိုရင်ကွာသူမျက်ပစ္စည်းမတရားယူအောင်ငါတို့သူမျက်ပစ္စည်းမတရားယူတော့လေဆင်းနေတာမဟုတ်ဘူးနောက်တစ်ယောက်ချန်ပြီးအမေတို့မဲ့စားတာဒါမှမဆိုဘူးအဆန်ပြီးဘာမှမဖြစ်တဲ့ပေါ့လေအာဟုတို့ကျွန်းလုံးတော့သူတို့မသိဘူးအာဟုတို့ဆိုတာကလေအဝိဇ္ဇာမှောင်ဖုံးထားတဲ့ခါမှာမကောင်းတဲ့ကြိုးပြီးမယ်ဘတော်မှလို့မပြောမှလည်းမဟုတ်သိမှလည်းမဟုတ်ဒါကြောင့်မို့မကောင်းတာတွေလှုပ်ချင်လာပြီဆိုရင်ကိုယ့်ကိုယ်ကိုဖြော့တွက်တယ်ဒါတွေဘာဖြစ်တာမှန်းလို့ဒါတွေဘာဖြစ်တာမှန်းလို့ဒါအစတာပဲအကုသိုလ်လေအဲ့ဒါနဲ့ဗျာကျွန်းလုံးတာများတော့သေးတော့လေရေချန်ဒုတာနာတော့သူနောက်ကိုလိုက်ချင်တဲ့လူဟာပို့တော့သူများမင်းအောင်မတရားလူနေတော်သေးတာပေါ့ကြားလိုက်လို့ဒုတဲ့အမလေးတဲ့အပြည့်ကျွလို့လားနင်းနေဒုက္ခများလိုက်တာငါတို့လေကျွလို့လည်းပြည့်နေမတန်အောင်ကိုအခုဆိုရင်ငရဲပြမှာခံရတာနှစ်6000ရှိပြီနားတဲ့ငါတို့ခံရတဲ့ဒုက္ခကလွတ်မထင်ပါဘူးကွာတော့တကယ်လို့မြာဒီငရဲပြေကလွတ်ခဲ့မဲ့ဆိုရင်နောက်ဘယ်တော့မှအကုသို့မလုပ်တော့ပါဘူးခုမှမရဘူးအခုလည်းဒီလူတွေဒီဘလို့ပြောမှမသိဘူးအမှန်လည်းမရှိကြဘူးလုပ်ကြတာဟောဒီအောက်လည်းမသိဘူးသူတို့မကြည့်အကုသို့ကဘသူကိုမှရိုက်တာနှက်တာမဟုတ်သေးဘူးနော်မာနနဲ့ဖြစ်တာနဲ့တင်မိစီဩဇာကောက်သွားတာတမိုးရှိတဲ့ຢာတွေဆုံးသွားတာတခြားကြောင့်မို့အကုသို့ကြောင့်ရှိမကြည့်အလွန်မှန်တဲ့၍မထီမဲ့မြင်ပြုခြင်းဆိုတဲ့အကြောင်းကြောင့်ထင်သေးခြင်းဆိုတဲ့အကြောင်းကြောင့်ကပောက်လူသားတွေစားနေတဲ့မြေစီဩဇာခံသွားတယ်ပျောက်ပြီးအဲ့မှာမြေစီဩဇာအရသာများကွယ်ပြောက်ပြီးတဲ့နောက်မှာမြေစီမြေလွှာများပေါ်လာပြန်တယ်ကန်းရှိတဲ့တာကိုအတိလုံးမှမြင်ရတာတခါကပောက်လူသားတို့အစင်းလှခြင်းမလှခြင်းမန်တက်ခြင်းစတဲ့အကြောင်းတွေကြောင့်မြေစီမြေလွှာလည်းကွယ်ပြောက်တယ်ကန်းကြည့်မရဘူးကိလေသာတိတ်ကြောက်တယ်လုံးနေပြန်ဘယ်ခန္ဓာမှာရှိနေအကိလေသာသာရှိနေမယ်ဆိုမကောင်းတာလုံးမှာဒုစရမကျွန်းလုံးသေးဘူးနော်ဒုစရမကျွန်းလုံးသေးဘူးမြေစီလူမြေလွှာတွေကွယ်ပြောက်ပြီးသွားတဲ့နောက်မှာထုံရဲ့စိုက်ပျိုးစရာမလိုဘဲနဲ့ကွက်လို့ကွက်ကြမပါတဲ့အလွန်တန်ရှင်းမွေးကြံတဲ့တလေးဆန်တွေအလိုလိုပေါ်လာတဲ့အဲ့တလေးဆန်လေးနောက်ကျွန်းတို့ရှေးကျွန်းတို့နောက်ကျွန်းတို့မှာစားတယ်သူတို့အတွက်ဆိုတာနောက်ဆုံးပဲအခုဆိုတော့အဲ့လိုမဟုတ်ဘူးအကုသို့များလေ
san tili dali Eddie Mel Johnson to the listen Ludia Salo Long Alonso Dide him low him on them a big woman him low so they got the tea and Mayma doing a you that put alone ye the listen ye Peter poken up people I mean people that you are about to run the people don't push it about the line auto jet me ne check business me no me your woman mudiro sanly a jet nora majeda yahi any majeda san jelone san will start a bobo let me ship you that kunaga but I'm check that to me a jet needed a boom babu and do that shit you see it channel minute now no much channel is she don't that's what you got to say make my sabia no at the listen come about no come long about alone like you know him low Eddie Santema Guga Yadayo me Yadayo con Pavida only done no Eddie Chamber Popo get the listen to that about that salad a chamber you so cool yana Yana be the old time at Tabby Chop Chavo then Thailand and Loliam medium and Telabra Chebby Cheppy Pidwani Mama Losiam do or do the listen will chat out the late community nearly bang move the boy alone tended few sending Henley Aguni Mabane a choice saying Sadet salad a yada or Trebido Sadet Samuel Bay in Damamibu D lock Kababa Kudu Line Kamyamia Akudu Nero, Palmo that you doing oh, net down Baumia. I'm a lavi, and it's on to do bomb. While that we are the last time we go, chat had the last time I will chat had the little man was start that way, changing in your people level. Other was on the wood, changing bomb, changing about your people lava. Jauja, me mother and then change people on it. Who's no money? Only the unknown to achieve. And now, Maymaga made my pitching it, Yauja by Yauja kitchen. Allow baby my view, Yauda, you might be ma. Mawayam Shibu, may my name Shibu, Yaudalam Shibu. Zanga Tainada. May on the Atani. The Atanaga Maria, who be Martina, the Marie Canana, Digital. May Marulam Temu, Yajulam Temu, the Madiba, in it say. Come Uzunoma, Balam Metamadi, she debut your Kilidali, the Natana, I Kilida, Chimam the Chinese. Any Chimam the Chinese, the Na, Yam we for a comma. Jauja, your champion, may ma, may ma. Take two Sana, do a dream about the game, two Sambo. And now, go sweat hard at time, cannot be that. I'm a Yauja Bona, Mima Bona. I didn't as I will Yauja Mima, Pachamu, Bolabi, Video Yauja Mimaria, Raga say the Tripolabi, Metomu, Pujari, Pramaga, the Masria, Mimia that thing with Jinjana, Najara up the Masria, Mimia that thing with Jimmy. And we go to Piachi Romiaga, Piari, my name, Tipabido, Madudo, Josu, Piajari. Adam looking boo. Blue Aranelli. Janet Piet. Pido, my dinner Piet. I'm a meto move you to the other. Turuye, Maduro Mugo, Uncle Buddha, Aya, Yaki Tomidon, Italiade, Dinine, Aya Titamu, the lady, Polare. Lelumiana, Ayone, Ilizabe. Me between Mayabuno, me and then Ilajin, Temple. I don't know if you jarabo. Raja may my Yaja. You want to go to Lemia, I'm a beautiful here. Super so cool. Only the home may my Lumia. Raja Bay, Pilachi is here. Raja Lumia, Lumia, Duro may mabe. A gentle shindy that karma. I am low name Budo, do it high. I am low. I'm a little bullshit on it.
ပြပြောတာဒါရသူတို့အလုပ်တွေပဲအဲကြောင့်သူကဒီမစီရမို့ဒီမစီရမသိတော့ဘူးဒါရအဲကြောင့်အဲ့ဒီခေတ်ကလေအိမ်ထောင်ပြုမိမယူတဲ့ပုံကိုယောက်ျားယူတဲ့ပုံကိုတွေကမကောင်းတဲ့အကျင့်ကိုကျင့်တယ်လို့ကြည့်ရတာအဲ့ဒီခေတ်ကအခုဆိုအိမ်ထောင်မပြုတဲ့ပုံကိုကြည့်ရတာသူရွေးဖြစ်မှာပေါ့ရွေးဖြစ်မှာပေါ့အဲ့ဒါမျိုးခင်းနဲ့ထူတယ်ပြန်နဲ့ပြစ်တယ်နော်အဲ့ဒါအရင်ကလာပြီးအုပ်ချုပ်သူပေါ်ပေါက်လာပုံတဲ့ကမ္ဘာလူသားတွေဟာအိမ်ရပြီးချောင်းပြီးတော့နေထိုင်မှုကြာလာတဲ့အခါမှာတော်တော်ကြာပြီနော်အဲ့ဒါပြေးသူတူကိုအတူလိုက်ပြီးတော့တလေးဆိုင်မြတ်ကိုစားလို့တဲ့အချိန်မှသာဆိုယူစားတော့နေတဲ့နေရာမှာတရက်စာနှစ်ရက်စာစသည်ဖြင့်အိမ်မှာတုံပြီးသိသိမှုပြုတယ်တဲ့လူတွေကပြင်းလာတယ်စိနာမိတ်တာလေအဲ့ဒါနဲ့နေတဲ့တော့ယူတာပြင်းတယ်နှစ်ရက်စာသုံးရက်စာယူမယ်တော့ယူထားလိုက်တယ်အိမ်နာကျန်နေမိတာပေါ့တကယ်ချင်းငါတို့စားကြတော့ယူအောင်ငါမယူဘာဖြစ်လို့တော့မစားဘူးလားနှစ်ရက်စာသုံးရက်စာယူလာပြီးပြီအဲ့လိုယူလို့ရလူကမဟုတ်တာဆိုလိုက်တူတယ်ဗျယူလို့ရလားယူလို့ရလို့ငါအိမ်မှာကြည့်လေရှိတာပေါ့အဲ့ဒါဝိုင်းယူကြတာလူတွေကအဲ့လိုယူတော့လေအဲ့ဒီချိန်ကစတော့တလေးဆက်တွေကကွက်လို့ပွဲချမ်းခွန်ပြတ်နဲ့ပေါ်လာတယ်စပြီဗျခွန်ကပ်ပြီအစကအလုံးကအခုကျတော့ခွန်ကပ်ပြီအဲကြောင့်မို့ JT နော်လောဘကိုအကြောင်းပြုရင်စားစရာကလျှော့လာတယ်ဒိဋ္ဌိအကြောင်းပြုရင်စားစရာကမကောင်းတော့ဘူးအတ္တကြီးရအဲ့ဒီနောက်ပိုင်းမှာလေရေသိမ့်တဲ့နေရာတွေမှာလည်းပဲပြန်မပေါက်တော့ဘူးတဲ့အဲ့ဒီအဲ့ဆိုဆိုင်တော့မှာအဲကြောင့်မို့တလေးပြုတ်ခင်းများပြုတ်လို့ပိုင်းချပြီးတော့မျိုးစဘာနဲ့ပြန်လဲပြီးတော့ဆက်ပြုတ်လုပ်ခံတာကြတယ်တဲ့ကိုနဲ့ကိုလေကိုစားအဲ့လိုဖြစ်လာတာအခြားသူတဦးရဲ့တလေးစဘာခင်းမှာအခြားသူတဦးကယူငင်းချင်းစသည်တို့ကြောင့်တုံးတဲ့တူညင်ကြပြန်ပြကြတယ်သူကပြင်းတာကိုကြတော့မလုပ်သူများစိုက်ထားတဲ့လေထဲမှာသွားပြီးတော့ကူးတယ်ဖြတ်တယ်ကိုတို့ကမကြိုက်ပြောတာရံဖြစ်လာတာခန့်ရဖြစ်ပေါင်းမှာတခါတည်းမဟုတ်ဘူးလူတိုင်းလေးပါဖြစ်လာတာအဲ့ချိန်မှာစီဝရတာပေါ့နော်တကယ်ချင်းတို့ငါတို့ဟာတူတဲ့သောတော်ကိုအကျဉ်းမှုဖြစ်သမုတ်ထားပြီးနေကောင်းလိမ့်မယ်ငါတို့ထဲမှာပေါ့လူကြီးတယောက်တော့ခံဖို့နေပြီဒီတိုင်းတော့နေလို့မရတော့ဘူးအဲ့ဒီသမုတ်ထားတဲ့တော်ဟာငါတို့ထဲကတင့်တော်မှန်ကန်စွာရှုတ်ချတဲ့သူကိုရှုတ်ချရ၏ကဲရတဲ့သူကိုကဲရ၏အပြစ်ရှိတဲ့သူကိုအပြစ်ရှိတယ်လို့ပြောနိုင်ရမယ်အပြစ်လည်းပေးနိုင်ရမယ်နှင်ထုတ်တဲ့သူကိုနှင်ထုတ်ရမယ်ငါတို့ကအကျဉ်းမှုဖြစ်သူအားတလေးစဘာတို့ရဲ့10ပုံတပုံတော့အခုကိုပေးမယ်ဒါအခွန်စားပြီဒါ taxation ပဲငါတို့ကသူ့ကိုမဟုတ်တာတွေလောက်ခဲ့မဲ့ဆိုရင်ဆုံးဖြတ်ဖို့အတွက်ခံမယ်ဒါပေမဲ့ငါတို့ရတဲ့10ပုံတဲ့ကတပုံတော့သူ့ကိုတကပေးကြစို့အဲ့မှာဆုံးဖြတ်လိုက်တာအဲ့လိုတိုင်းမဲ့ဆွေးနွေးပြီးတဲ့အခါမှာဖျားလောင်းကိုတရားဆုံးဖြတ်သူအဖြစ်ပုံချုပ်သူအကြီးကဲဖြစ်တမုတ်ပြီးတော့တင်ပြောက်ကြတယ်အဲ့မှာပါတယ်ဟိုဖျားလောင်းတင်ပြောက်လိုက်တယ်မှန်ကန်တာကိုဖျားလောင်းပါလေဘတ်တော်မှာမူတာဝါဒမပြောဘူးလေအဲ့ဒါသူတင်လိုက်တယ်အဲ့ဒီခါမှာတဲ့ဖျားလောင်းကအလွန်စဉ်းစားပြီးတော့အတင့်တယ်ဆုံးပုံကိုဖြစ်တဲ့အပြင်ဘုံကံကြီးမှတော့အချမ်းရံမြတ်လို့လည်းဖြစ်တယ်အသိဉာဏ်နဲ့ပြည့်စုံပြီးတော့နှိမ်ချမှုချိမြတ်မှုကိုလုံးနိုင်တဲ့ပုံကိုလည်းဖြစ်တယ်အပြည့်ပေးတဲ့ရင်ပေးတယ်ချိမြတ်တဲ့ရင်ချိမြတ်နိုင်တဲ့စွမ်းရည်ရှိတယ်အဲ့ဒီချိန်ကစပြီးတော့မဟာသမတခတ္တယရာဇာဆိုတဲ့အုတ်ချုပ်သူကြီးကဲများပြီပေါ်ပေါက်လာတယ်ဒါမေးဘူးတယ်နော်အုတ်ချုပ်သူကဘယ်တော့မှစပေါ်လာသေးတယ်အောက်ကိုရ80လုံးကမေးဘူးတယ်အဲ့မှာမဟာသမတကြည့်မယ်သမတမဟုတ်လားသမတမနှလုံးကဘမရလွယ်လွယ်ဝင်သမတပြောတော့ရေးရင်လည်းသမတဖြစ်လာတယ်သမတဆိုတာပါဠိလိုမြန်မာလိုကသမုတ်ထားတာသတ်မှတ်ထားတာအဲ့မှာမဟာသမတမဟာဆိုတာကလူအများကသမတသမုတ်ထားတာမဟုတ်လို့မဟာသမတလို့ခေါ်တယ်အဲ့ဒါဘုရားလောင်းစားပဲလေတို့ရဲ့အရှင်သခင်ဖြစ်လို့ခတ္တိယတဲ့သူကလေလောက်တဲ့ပုံကိုယ်တွေစောင့်ကြည့်ရတာလေ
စောင့်ကြည့်တာကိုပိုင်ရှင်နဲ့တူတာမို့လို့သူ့ကိုခတ္တိယပြီးတော့တရားနဲ့ညီတိုင်းသူပြည်သားတို့ကိုချမ်းသာနှင်းသိစေတတ်လို့ရာဇာပြည်သူကအသိသဘောကြတာပဲချစ်လက်ချစ်တယ်ခင်လက်ခင်တယ်ဒါကြောင့်မို့ရာဇာတဲ့ဘမဘာသာပြန်တယ်မင်းလိုဘာသာပြန်တယ်တော့ငါ့ကိုလက်ကိုကြည့်ပြီးရောအဲ့မဲ့ပြီးတော့ဘလောက်ကောင်းမဟာသမ္မတာခတ္တိယရာဇာဆိုတာကတိုင်းသူပြည်သားတွေကိုချမ်းသာစေတယ်သိပေးတတ်တယ်တိုင်းသူပြည်သားကလည်းပဲသိချစ်တာပဲအဲ့ဒီပုံပုံမျိုးကိုရာဇာမင်းလို့ခေါ်တယ်ဒါအုပ်ချုပ်သူပေါ့နော်မိသားစုပါတယ်1983 1988 1999ကမဟာသမ္မတာခတ္တိယရာဇာအဲ့မှာတန်ဝတ္တစတိပัญชဘုံမိကြောင့်ကဘာပြက်ပြီးကဘာပြန်တည်ပုံကိုအသင်္ချက်က၄ပါးနဲ့ပိုင်းခြားမယ်ဆိုရင်တိကဘာဖြတ်မိုးကြီးရွာသွန်းတဲ့အချိန်ကစပြီးတော့မိလျံပြက်ဆက်တဲ့အချိန်ကိုတန်ဝတ္တအသင်္ချက်ကလို့မှတ်ပါတဲ့အသင်္ချက်က၄ကကိုမိလောင်တဲ့မိညင်တဲ့အချိန်ကတန်ဝတ္တအသင်္ချက်ကချိန်နဲ့ပြောမယ်ဆိုတော့15မိနစ်စာပေါ့မိလျံပြက်ဆက်ဒီမှာဆက်ရောက်လာကတဲ့တဲ့တင်ကိုပြင်းလျံစေသည့်ကဘာပြုမိုးကြီးရွာသွန်းတဲ့အချိန်ကိုတန်ဝတ္တထားရတဲ့အသင်္ချက်ကလို့ဟောပါတယ်ပြီးတော့ကဘာပြုမိုးကြီးရွာသွန်းတဲ့ချိန်ကစပြီးတော့နေတွေလတွေထင်ရှားဖြစ်ပေါ်လာတဲ့အချိန်ကိုဝိဝဒအသင်္ချက်ကလို့ဟောပါတယ်နေလတို့ထင်ရှားဖြစ်ပေါ်လာတဲ့ချိန်ကစပြီးတော့နောက်ထပ်ကဘာဖြတ်မိုးကြီးပြန်လဲရွာသွန်းတဲ့ချိန်ကိုဝိဝဒထားရကလို့ဟောပါတယ်တန်ဝတ္တထားရဝိဝဒထားရဆိုအသင်္ချက်၄ခန့်ရှိတယ်ဆိုတော့နေရာကအသင်္ချက်ကကတ်စားပဲနေရအားလုံးစင်သင်ဖြစ်လို့တဲနေလို့ရတဲ့ချိန်မျိုးဆိုလို့နေတာအသင်္ချေကတကတ်ဆိုပေမဲ့ဘုရားတို့အန်ဒရာက64ခန့်ရှိအသင်္ချေတကတ်မှာအန်ဒရာက64ခန့်အန်ဒရာဆိုတာကအကြာဘုရားတဆူနဲ့တဆူကြောင်းအန်ဒရာလို့သူကသုံးတယ်3ညအထိ3ညတစ်လုံးပေါ့နော်3ညတစ်လုံးထိဆင်းမယ်တက်အဲ့ဆို7နှစ်နဲ့ပြင်ပြန်တက်မယ်3ညအလုံး140တိတက်မယ်အခုဆိုဆင်းနေတယ်ပြင်ပြန်တက်မယ်ပြန်ဆင်းမယ်အစင်းအတက်ဒီစုံကတကတ်ခေါ်တယ်ဒီလိုမျိုး64ချိန်ပြည့်ရင်ကဘာပြတ်မယ်64ပြည့်ဝေးကြံသေးတယ်အဝေးကြီးကြံသေးတယ်ကိုက9ချိန်မြောက်ပရမတ်ချိန်မှာကာကုတန်ဒုတိယချိန်ကောနာကောတတိယချိန်ကတ္တပသုဒ္ဓတချိန်ကဘောဓမနောက်ထပ်9ချိန်မြောက်ကအရိမက်တရအဲ့တော့ကဘာပြက်ကို64ကတည်းမှာဆိုငါကနှုတ်ရင်59ပဲကျန်တယ်58ကပေါ့64ဆိုရင်ဝေးကျန်တယ်မကြောက်နဲ့နော်အဲ့တော့ကဘာပြက်ကိုဝေးကျန်တယ်ဆိုတော့ဒုက္ခရောက်ဖို့ဝေးကျန်နေတာပေါ့ရှင်ပြရင်ကဘာပြက်ဖို့မပြောနဲ့ကိုဒီရောကဘာလေးပြက်နေပြီတကဘာလုံးပြက်တာမဟုတ်ဘူးကဘာလေးပြက်တယ်ဆိုတော့ဗမာနိုင်ငံနဲ့ကွက်ပြီးဖြစ်တာပဲသူများနိုင်ငံနဲ့ကွဲပြီးဖြစ်တာပဲတကဘာလုံးဖြစ်တာမဟုတ်လူတွေရှာဖွေတွေးရှိလို့ရတဲ့နိုင်ငံတွေကိုလူတွေကသတ်မှတ်ထားတာကဘာနိုင်ငံပေါင်းမလောက်မတွေးသေးတဲ့နေရာအများကြီးကျန်ပြီစင်းဝင်လာလဲရှုံးမှာပဲနော်ဒါကတော့ကဘာဖြစ်လာပုံနဲ့ကဘာပြက်ပုံကိုပြရှင်ကပြပေးတာဘာကြောင့်ပြလဲဆိုရင်သရဝတွေရဲ့ကံကြောင့်ဖြစ်ပေါ်လာတဲ့အခြေအနေဒါဆိုရင်သရဝတွေရဲ့ကံကိုမှီပြီးဖြစ်လာရင်သရဝတွေမှာရှိတဲ့ကံကကုန်တတ်တယ်ဗျမိမိဖြစ်လာတဲ့အရာလဲကုန်တာပဲအဲကြောင့်ဖြစ်ပြီးပြက်လို့ပြောတာပေါ့ဘုရားဝါဒမှာနေစားတော့မရှိဘူးနေစားပဲရှိတယ်ဘယ်လိုနည်းနဲ့မှမြဲတဲ့ဆုံးရှိဘူးအချိန်တိုင်းတာတခုတော့မြဲလိမ့်မယ်သူရဲ့ရည်သွေးပုံမှန်မူတည်တော့ကြာခန္ဓာရှိမှာပေါ့စားစရာကြီးပါလားတချို့စားစရာတွေကနေ့ရက်ခန္ဓာစားစရာရှိတယ်တရက်ခန္ဓာစားစရာရှိတယ်သို့မဟုတ်တစ်ပတ်ခန္ဓာစားစရာရှိတယ်ထထတဲ့အရည်သွေးပုံမှန်မူတည်တော့ကြာခန္ဓာဒီတိုင်းပဲလှုပ်ထားတဲ့ကုသိုလ်ပုံမှာမူပြီးတော့ကြာခန္ဓာအဲကြောင့်ကံကိုမမဲမောပါနဲ့ကံပဲမောရင်ကဘာပြည့်တယ်လို့ပဲကိုယ့်ရဲ့ခန္ဓာနဲ့ပြည့်အောင်ပါခန္ဓာပေါင်းများစွာပြည့်ပြီးမှကဘာတစ်ခုပြည့်မှာဒါပေမဲ့ဗျာမကောင်းပါဘူးပြည့်စည်တာကြီးကြားတာနဲ့တင်မယ်မကောင်းဘူးအဲကြောင့်မို့မသေးခင်မှဒီတရားကိုတဏ္ဍတလောက်တော့ကြိုးစားအားထုတ်သွားကြကံထဲမှာအာဇနကံဆိုတာရှိတယ်တတိတမှာအာဒုဏတတိ
ခန္ဓာရဲ့ဖြစ်ပျက်ကိုမမှတ်ဘူးဆိုရင်ခန္ဓာပြည့်ရဖြစ်တဲ့ကဘာထက်မှာနေရလိမ့်မယ်ဒါပေမဲ့ခန္ဓာရဲ့ဖြစ်ပျက်ကိုသိလိုက်ပြီဆိုတာနဲ့ခန္ဓာဖြစ်တဲ့30ပုံမှာဒီမဲ့ရှိတော့အဲဒီတော့သူကသိသွားတာအဝိဇ္ဇာကသိတဲ့ပုဂ္ဂိုလ်မထားဘူးမသိတဲ့ပုဂ္ဂိုလ်ပဲထားတာဒီတိုင်းပဲတဏှာကကြိုက်တဲ့ပုဂ္ဂိုလ်ထားတယ်မကြိုက်တဲ့ပုဂ္ဂိုလ်မထားဘူးခန္ဓာမကြိုက်တဲ့ပုဂ္ဂိုလ်တဏှာတားလို့မရဘူးဒီတိုင်းပဲဒုက္ခကိုသိတဲ့ပုဂ္ဂိုလ်လည်းပဲခန္ဓာတားလို့မရဘူးအဲကြောင့်မို့ကြိုက်လည်းမကြိုက်ပါနဲ့သိအောင်လည်းကြိုးစားပါကဘာမှာရှိတဲ့အရာအလုံးဒီဒုက္ခကြီးပါပဲဒါပေမဲ့ဦးဇင်းတော်ကလေဒုက္ခကြီးပါလို့ပြောတာမှာသမုဒိယသွားကြိုက်နေမိတာမကြိုက်မိစေနဲ့ကြိုက်ရင်မရလိမ့်မယ်ဗျကြိုက်တာကသမုဒိယမိုက်တာကအဝိဇ္ဇာတဏှာနဲ့အဝိဇ္ဇာလာပြီးပြင်တာသိပြီးတော့ရှင်းပြီးတော့သိမြဲတမ်းကြုံနေမယ်မသိခြင်းပါဘူးဆိုရင်မသိရဖြစ်တဲ့တရားကိုကျင့်ပါမတရားတာလို့တော့မသိရဖြစ်တဲ့နိဗ္ဗာန်နဲ့အဝေးကြီးအဲကြောင့်မို့နော်ကြိုးစားကြပါတရားချစ်ခင်သူတို့စများနေနဲ့မိမိတို့ဘဝရှင်းသန်းစဉ်ကာလလေးမှာခန္ဓာညာရောက်တရားများကိုကျင့်ကြံကြုံအထောက်ပြီးတော့ခန္ဓာသည်မမြဲတဲ့အိဋ္ဌဆင်းရဲတဲ့ဒုက္ခအဆုံးမြတ်တဲ့အနတ္တသဘောကိုရွေးဆောင်နေတာမို့လို့ဘိုးရမနာရမတရားဖြစ်တဲ့နိဗ္ဗာန်ကိုရောက်ရှိဖို့အတွက်သစ္စာတရားကိုကျင့်ကြံကြုံအထောက်နိုင်ကြပါစေသစ္စာတရားကိုကျင့်ကြံကြုံအထောက်တဲ့အခါမှာလည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလေးမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသောဒသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုသာဓုသာဓုသာဓုဒီနေ့တို့ဒီနေ့နာမည်အားလုံးကိုကျမ်းမှာစိတ်ချမ်းသာ